ธรรมพยาจรยยาวนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะแต่ถ้าเจ้าแห่งเนี่ยเนาะดูในจะมันคุยได้ง่ายมั้ยตัวสวยดิษนาก็ตะขาลิงงานเนี่ยอภิปูรอยากเนาะมูลานิเยดิษนาคือThank you.
ဒီမြမကြီးကြောက်ကြမလားကြောက်ပါဗျာအဲမင်းဘဂဗြဟ္မာကြီးကြောက်ကြမလားသူကအသက်ရှင်လုံးလို့
ဒီမှာဖြစ်နေပြီးတော့သူ့ကိုသူဘလောက်ရှင်မှန်းတော့မသိတော့ဘူးတဲ့သူ့တည်းသူမှတ်မိတော့ဘူးတဲ့ကဘာကြီးအများကြီးပြက်လိုက်ပြန်ဖြစ်လိုက်နေသူမြင်ရတာဘုရားဘုရားလည်းသူသိရတယ်သူ့ကိုသူတဲ့နိဗ္ဗာန်ကိုမြဲတဲ့ခိုင်တဲ့ဘုံရောက်တဲ့ခြင်းတော်ထင်ရတယ်အဲဘုရားရှင်ဘုနာမှုတော့ဘာတခုလုံးကဆရာတယ်ပဲဘုရားလုံးတော့သူ့ရဲ့တည်ပြီးဖြစ်ဘူးတော့နော်အဲတော့ကြည့်လိုက်တော့ကျွန်တော်မှတည်တဲ့နေဘုရားရှင်ကဩတဲ့ငါဘုရားကြွမှာမင်းသူဖြေမှန်ရမှာဘုရားကြွပေးရတယ်နော်အဲဘုရားတက်တန်းတွက်ပြရမှာမပွင့်အံ့ဩတာဤကဘာရီဟာသစ္စာဝရကဘာဖွဲ့ပေါ်လာပြီတဲ့တိကျိုင်ကြရဲ့အကုန်ပြစီသွားတာပေါ့ဒီချင်းတတ်မှတ်ရတယ်ဒါကဘောက်ကြတယ်မင်းရင်တဲ့ဒါကတကဘာဟာဖြစ်တယ်ပြက်တယ်ကြာကလာသည်ဘလောက်ကြာလဲမေးတယ်ကဘုရားကငါဘုရားတဲ့အတိတ်ကြဆိုမဆိုနိုင်ဘူးတဲ့ဥမာပေးနိုင်တယ်တဲ့ဘာပေးမလဲဥမာပေးရပါလေဘုရားဒီဥမာတစ်ခုပေးခဲ့တယ်တခုကကြောက်တုံးကြီးဟာတဲ့အလျား7နံပါတ်အလျားက7နံပါတ်ပါအနံကအမြင့်ကလည်း7နံပါတ်4000ကြီးပေါ့နော်လောက်ကျဲတဲ့ကြောက်တုံးကြီးကိုပဲတဲ့တရားကြမှာခေါင်းနဲ့တခါပုတ်မယ်ခေါင်းနဲ့ပါလေတခါပုတ်မှာပါဗျာပုတ်ပါများတော့ပါပါတော့လို့ဆိုအမှုဖြစ်သွားတဲ့ကာလတည်းတဲ့တခါပါခံလို့ယူတဲ့သူမာနုရိဖျားမှာကြည့်ဦးကြည့်ရှိတယ်မလားရှိပါပါဘိုက်ကိုတော့ပို့ရင်ဘိုက်တက်ကဆိုပို့တာလေနှိကြတော့ဘိုက်တော့ပေါက်သွားတယ်ပုတ်ပါများရေးပါသွားတယ်ပေါ့နော်တခါဆက်နေမှစတူများရှိတယ်တန်ကန်ကြီးရှိတယ်ဆိုပါစို့လေဘာကန်ကြီးလဲတန်ကန်ကြီးပါပါဗျာအဲ့ဒီကဘာထဲမလဲဆိုရင်မုံညင်းစီအပြည့်ထဲမှာဘာထဲမလဲမုံညင်းစီအပြည့်မှာပါဗျာအနှစ်တရားဈာမတသိဖယ်မယ်အနှစ်တရားဈာမတသိဖယ်ပါပါဗျာမုံညင်းစီကုံသွားတဲ့ကာလတကဘာခန့်လို့ယူတဲ့ထောက်ဤကဘာအတွင်းမှာပင်တဲ့ဖားလိုက်တည်းလည်းငါကိုသုံးပါလေလို့နော်အဲ့ဒီလည်းနည်းမတည်ဘူးတဲ့နေရာမရှိဘူးဟုတ်ပါ့မလားမှန်ပါပါဗျာဒါကဘာနော်အဲ့လိုကဘာဖြစ်ပြီးပေါ်တဲ့ကဘာကြားတဲ့ကံကတင့်နံပါတ်3ညအလုံးပေါင်း140တင့်နံပါတ်3ညဘယ်လောက်လဲ140ပါဗျာအဲ့မှာတင့်တင်ခြေပဲရှိသေးတယ်ဟုတ်ပါ့လားအဲ့တော့တင့်ခြေမောအနန္တဘုံတို့ရအစုပေါင်းအနန္တရှိခဲ့အောင်အဘယရှိရပြမကြီးကိုတွက်ပြပြီးတော့တင်းရဲ့တန်းကတုံညာလေးလုံးပဲရှိသေးတယ်တဲ့။တောင်းကနေပဲရှိသေးတယ်တဲ့။အမမရှိသေးဘူးလို့ရှင်းပြတယ်မှာအံ့အော်တာ။ပြမရဲ့ညာကအဲ့လောက်အရှိမမြင်နိုင်ဘူး။ဘုရားရှင်အကုန်မြင်တာနော်။ပြီးတော့မှတန်းတန်းရှိတဲ့အကြောင်းဘုရားရှင်းပြတယ်။ဒီပြိဿံမတရားတွေလည်းရှင်းတာပဲနော်။တခုတော့ဘာလို့ဝဲတဲ့တင်းဟာတဲ့။ဆံပြာရည်တိဖြစ်ဘူးတဲ့ဆံပြာရည်တိနော်အဲ့ဒီဝိရဘင်းရင်လည်းအမှန်ကြွညင်တဲ့တကူဖန်ဆင်းနိုင်တယ်တဲ့အဲ့ဘဝတော့ဟာတဲ့ဒီဘုရားလောင်းတော့သူ့ရဲ့တပည့်ပေါ့နော်လူကြီးရတပည့်မှတ်ထားအောင်နော်ဒီရှင်ဘင်းကဟိမနာတော်ကနေပြီးအရည်တိဥစုတယ်အလောင်းတော်လည်းပါတယ်ဒီချင်းစားလို့ငါဆိုတာအစားကြီးကရှားတာ ਉ အဲ့မှာသူဘင်းဥင်ကဆိုတော့ကြီးကိုဥင်လုပ်ထားတာပါအဲ့ဒီဝိုင်းပြီးဥယျာဉ်လုထတာနော်အမှန်ဆင်းတဲ့ဘီနာတဲ့ခါကျတော့ရှင်မြတ်တိတော်ကြည်ညိုလို့အာအနန္တမှာပဲအုံထွဲရှိတယ်နော်နောက်အဲ့ဒီဘဂဗ္ဗအလောင်းတရားယတိကြီးကိုရှင်မြတ်ပြင့်ထားလိုက်တာဟောရဲမဲ့တပည့်ကြီးအုပ်ချုပ်မယ်ဆိုတော့ဘုရားလောင်းတော်လည်းပြန်သွားတာပေါ့နော်လက်ထောက်တပည့်ကိုအဲ့မှာတော်ရင်းလုံးကတဲ့မစားနိုင်ဘူးတဲ့ရှင်မြတ်အကောင်းစားတွေကြီးနေကြတယ်နေမကောင်းဖြစ်တာနောက်တော့မှအမှလောင်းတော့ပြန်လာတော့မှပြန်ခေါ်သွားရတယ်။ဟိုကျတော့ဘာမှမပါဘူးတဲ့ဟိမြပြိုရည်သေးနဲ့နေကောင်းနေတဲ့သူပြုစုတာဘူးနော်ဖြစ်ခဲ့ဘူးရဲ့တဲ့အဲ့ဒါဒီအဲ့ဘွားထားနော်ဘွားတခုမှတဲ့အဲ့ဒါပြည့်ရည်သေးကြီးကအာလုံးလုခဲ့ဘူးလဲဆိုတော့အာတစ်ခုတစ်ခုနော်သဘောနဲ့ရေသဘောရှင်ဖြစ်တဲ့ရည်သေးဘွားဇာတဲ့အရာကတော့တဘွားနှစ်ပါးမကပါဘူးဒီဖောင်နဲ့အရှင်ဘုရင်နဲ့တင်းကျလှဲတော့ကပင်လဲပဲလှဲ့မိတဲ့အခါမှာငကားကနှုတ်ဆက်ဖို့
အကုန်အများကြီးအုပ်စုတတ်ဖို့တကားရံပြတဲ့ခါမှာတဲ့အလောင်းတော်ကအဲ့ကုနာပြတဲ့ပကမှာအလောင်းတွေရစ်တည်ကြီးကခလုံးကောင်းဆောင်းပြီးအတ္တတွေခဲခဲမှုလေဒီမနောပဲတော့အတွေ့အလုံးတွေကိုယ့်ရဲ့ဘယ်နဲ့ဒီမှာကိုမကြည့်နိုင်လို့တတ်တော်သူကထင်အောင်တဲ့ဒီသာသက်ကဆက်မယ်နော်မြင်ရတော့မနောတကားပွင့်တော့ဆက်ပြီးဝိဇာအောင်မှာမြင်မအောင်မှာတတ်တော်ထင်တာဟုတ်ကိလေသာဆိုတဲ့မြင်မအောင်မှာကုသိုလ်အကုသိုလ်ရှိတယ်။ပြောပြမယ်နော်ကိလေသာရဲ့ခေါင်းစဉ်အောင်မှာကုသိုလ်အကုသိုလ်ရှိပါလား။ကိလေသာနဲ့အကုသိုလ်ကုသိုလ်နဲ့မရောပြင်းနဲ့ကိလေသာကအကောင်တဲ့တတ်တော်ထင်ကိလေသာနားလည်မလား။မှန်ပါပါဗျာ။ကုသိုလ်အကုသိုလ်ကတတ်တတ်ရှိတယ်။နားလည်မလား။တဏ္ဍာထင်းတဲ့အောက်မှာမှကုသိုလ်အကုသိုလ်ရှိတယ်တယ်မလားအဲ့တော့ဒီကကုသိုလ်စိတ်ကိုတောင်းမှပဲအကုသိုလ်တို့ရှိတယ်မဟုတ်ကိလေသာနဲ့အကုသိုလ်မရောရဘူးမှန်ပါပါဗျာအဲ့တော့ဘုရားတရားရောက်ရှောက်ဖို့လို့ပါဒီမနေ့ဘုရားပြီးတော့တော်တော်ညံ့သွားတယ်ဆိုဘာဖြစ်လဲဆရာကြီးဆိုတော့သူ့သားလေးမွေးနေ့တည်းကိုသူစဉ်းစားတယ်တဲ့စိတ်ကူးတွေများလိုက်တာတဲ့သူညံ့သွားတယ်ဆိုတော့အော်တရားကြီးကကိလေသာနဲ့အကုသို့ကုသို့မခွဲတတ်ဖယ်ဘူးလို့တတ္တသူငါထင်တဏ္ဍသက်ဆိုင်ကိလေသာဟုတ်ပါလားဒါကတတ္တထင်တဲ့အဲမှာထပ်ပြီးတော့တပတ်သားနှလုံးအေးအောင်သူ့နဲ့ချမ်းသာအောင်လို့ပြေးပြေးသာနှလုံးအေးသာကုသို့ဟုတ်ပါလားထောင်ဖရားမကောင်းမှုရှောင်မကောင်းမှုရှောင်ဒီလောက်စိတ်ကိုတာလုံးညံ့ပါလေတတ္တကျလို့ဆက်တဲ့နေရာမှာတတ္တထင်အောင်ဖန်တရင်နဲ့ပြောအောင်ဘုဒ္ဓအောင်မြင်အောင်လို့ဒါတအပြည့်နဲ့စောင့်ရှောက်တဲ့စိတ်ကူးဆိုရင်ကုသိုလ်ဒေါသမနာနဲ့တိတ်ခဲပြောဆိုရင်မုန်းရင်အာကုသိုလ်ဟုတ်ပါလားအရှိကိုရှိတဲ့အမှန်မြင်လို့တတ္တာမထင်မနဲ့ဝေယဓမ္မသင်္ခါရပေါ်ရင်ဖြူစင်တဲ့လမ်းဟုတ်ပါလားမှန်ပါပါဘုရားပြည့်နေနော်ဣနေတာကောင်းတဲ့အမှာကုသိုလ်အာကုသိုလ်ရှိတယ်ဟုတ်ပါမလားမှန်ပါပါဘုရားပြည့်နေနော်ဒါမှမဟုတ်အခုကမသိတဲ့အခါကျတော့ကုသိုလ်လည်းဆရာကြီးကပြောခဲ့ပူတာကိုအဲကုသိုလ်စီပေါ်လေဖြစ်ဖြစ်ရှုပလိုက်လို့ပြောတာအောင်ပြောလိုက်တော့ဒီစကားကတိယနာကအရဟတပုထွတ်ထပ်ပြောတာမှန်ရတယ်ဘေဝရရလက်ပြန်လဲပဲဥဒ္ဒေမလွတ်လို့မလို့ကြည့်အောင်လို့ပြောတာဒါအရဟတပုထွတ်ထပ်ပြောတာနော်ကုသိုလ်မဆောင်ဘဲနဲ့ညံရဲ့မှာမလားညံပါဘူးခင်ဗျာဟုတ်ပါလားဒါကယဟန္တာအမြင်နဲ့အဆုံးပြောလိုက်တဲ့စကားအဲ့တော့သူကမသိတော့ဘူးကုသိုလ်တော့မလုပ်တော့ဘူးဆိုတော့ခက်ပြီပေါ့။နည်းနည်းနဲ့နော်။ဒီထားမယ်ချက်ကုသိုလ်လုပ်ရမယ်နော်။ကောင်းပါဘူး။ဘုရားကတော့လည်းပွားရမယ်ပဋ္ဌာန်းလည်းပူဇော်တော့ရမယ်နော်။အတိထားမယ်ချက်ပဲနော်။ကောင်းပြီ။အဲ့မှာရဲ့ဒီဒီမဲ့ဆဲတဲ့ရံမြူခံရတဲ့သူအုပ်စုတော်တော်များများကိုတဲ့မနှောမှာပေါ်လာတဲ့ခါမှာဒီကတန်မှုထားချစ်တဲ့စီနဲ့တဏှာဥပါဒအလဲလေးမှာဝိရှယ်ပုံလေးကသူငါထင်းပြီးတစ်ဖက်သားနလုံးအင်းရောအသိရှိဆံမှာအနေကင်းအောင်အကောင်းဆုံးတက်လိမ့်မယ်မေတ္တာပေါင်းမပေါင်းလားပါပါဗျာအမူလားအေးလားအေးပါဗျာနလုံးမကန်းဒီမှာအေးတဲ့ထွက်တာပေါ့လူတယောက်ဆိုလို့ရှိရင်ဒီလက်မရှိတဲ့ပုဂ္ဂိုလ်တော်တန်မြတ်အစကထောင်ငန်းလန်းရှိတယ်မင်းတော်တစ်ခါမှကတိတသိင်းနေတစ်စက္ကန့်ဆိုဘယ်နှကြီးနဲ့40ရှိအဲမြင်ရတာရေတကူဖန်ဆင်းနိုင်ဆိုနိုင်လောက်တော့ကြာတော့မထင်နဲ့နော်မှန်ပါပါအစားရည်နေမလားများမလားပါပါဘုရားလူတော်များစွာထောင်နှံပြန်မြောက်လေအနေကြီးမြတ်သက်ရှိတမ်းပေါ်ဆောက်ဆောင်ခဲ့တဲ့ကံပင်နေမှာလေဟုတ်ပါလားအိတ်ကံရှင်ပါသိတဲ့တခါတခါဓမြတွေဟာတဲ့ရွာသားတွေကိုအများကြီးကိုဖမ်းသွားတာရစ်ပူစော်မှတဲ့တတ်မှာတဲ့နော်အဲ့တော့လည်းပဲတကုန်းနဲ့တဲ့စစ်တရားစစ်သားအောင်ဆောင်ပြီးတာ6လံပြီးတော့ပြန်ပြုတ်ခဲ့ဘူးလေအဲ့ဒီကူကလည်းအာမမှုတာကျန်တာတွေကတော့သူတို့ကိုယ်လိုပဲဆုံးကတဲ့ကြောင်းဆောင်တာလုပ်ခဲ့တာပေါ့နော်အဲ့အရှင်ကိုပြင်းသောကြောင့်တက်တန်းနေရှင်နေရှင်နေတာတဲ့သာပေါ့လားမှန်ပါပါဆရာတော်ဖတ်တဲ့အတက်ကြီးကိုကယ်ပြီးတော့ဝန်တာတဲ့ပီတိရှိတဲ့ပုဂ္ဂိုလ်ကြီးအသက်ရှိတာပေါ့သာပေါ့လားမှန်ပါပါမှန်တယ်နော်အဲ့တော့ကံကိုကံနဲ့ဖြစ်နေမကောင်းထိုင်မကောင်းဖြစ်တယ်ဆိုရင်သူများညင်းသေးတဲ့ကံလာနေပြီယောဂပြုမှုဖြင့်ညှင်းတဲ့ဖြင့်တတ်တဲ့ကံတော်ပါနေပြီဆိုရင်ကိုယ်ဆက်ရတယ်ပြီးတဲ့မိနစ်စက္ကန့်လည်းအားမယ်လေမှန်ပါပါဘုရားအဲ့တော့ဒီမင်းဆင်းဆင်းငါးကြီးတတ်သွားပြီနောက်ဆုံးပဲလူထီအောင်ဆောက်ဆောင်ကြရတယ်နော်
ဒီဝဏ္ဏတာပြောလို့ရှိရင်သူကဆက်ပြေးတယ်။ဒါပေါ့လား။မှန်ပါဗျာ။နည်းနည်းနော်။ကံကံကံတဲ့ဖြစ်လို့သိတာနော်။ပြန်ဆက်အောင်။အဲ့တော့ခုနပြောခဲ့တဲ့တိုင်းဘုန်းတို့ဒီမှာကဝိပါကပြောနေတာကတော့အခုဒီလုံးလေးလည်းကြည်လင်နေတယ်နှလုံးလည်းခုန်နေတယ်။ဒွါရချက်ပါကြည်လင်ပြီးတော့အတိတ်စိတ်ပေါ်မနေဘူးလား။ပေါ်နေပါရဲ့ဗျာ။အဲ့ဒါအချိန်တိုင်းကံလဲရလားထောက်ပါလို့ဘုန်းတို့ခုန်နေတာ။တရားတွေးပါခန္ဓာအိမ်ကိုလည်းနဲ့ပတ်ပတ်လည်းစမ်းကြည့်ဝါယဂျိုးတွေတွေ့ထားတာရှိလားရှိပါဘူးဗျာဂျိုးမရှိဘူးနော်ဘာလို့နှလုံးခုန်တာလဲပြန်ဆက်မလဲဆက်မထားပဲနဲ့ဘာလို့ခုန်နေတာတော့ပြန်သာပေါ့ဒီဖုံးလေးတွေဖွင့်လိုက်တယ်ဘာမှအဆက်ပြေဂျိုးလည်းမရှိဘူးနော်တကယ်လေးရှိတယ်အကုန်ဆုံးတော့ရလိုင်းတရားချလိုက်တော့ဟိုးကလည်းလိုင်းတရားဒါဝင်မနေဘူးလားနေပါတယ်ဗျာအတိတ်တည်းမနေဘူးလားပုံနေပေါ်မနေဘူးလားဟုတ်ပါဘူးဗျာဟုတ်ပါလားအစီအစဉ်ပြီးပြီဆိုဒီမှာအတန်လာသေးလားလာပါပါဗျာဟုတ်ပါလားအဲ့တိုင်မှတ်ကြတော့အရဝိပါကခေါ်တယ်နော်အဲ့တော့ကံအရှင်ကမကုန်မချင်းဟာအတိတ်အစ်စိတ်ပေါ်နေရင်ကခန္ဓာ၅ပါးလည်းပဲစိတ်ပေါ်မှာတော့ပေါ်မနေဘူးလားပေါ်ပါဗျာအချိန်နဲ့မိမောကြံလို့ရင်ခန္ဓာ၅ပါးပေါ်မနေဘူးလားပေါ်ပါဗျာဟုတ်ပါအရဝတိုင်ပြီးပေါင်းနေပြီလေအဲ့တော့မနောတကပွင့်အောင်မနာရန်ပေါ်နေတာအတိတ်တွေပေါ်မှာပေါ့ဟုတ်လားသူလည်းကဲအဲ့ရှူတာလည်းတည်တယ်ထုတ်တာလည်းတည်တယ်လှမ်းလည်းတည်တယ်မနောစီလောင်မနေဘူးလားမှန်ပါဗျာ။ဟောင်းရှောက်ပေါ်နေတာပဲလေအဲ့ဒါကိုဝိပါကလို့ခေါ်မှာဟုတ်ပါလားမှန်ပါဗျာ။ဒါတော့မှဒီကအာယုံမတူဘူးနော်သူများကိုကျင်းနေခဲ့တယ်နှိစက်ခဲ့ကြလဲကြရင်စိတ်စင်းရဲကြတယ်ပေါ်တယ်ခါရင်နာလာတယ်ခေါင်းတွေကြိုက်လာတယ်ဖျားရင်လာတယ်ဖြစ်လာပြန်တာပဲသဘောပေါက်လားတိထားကြီးကနည်းနည်းလေးသူများကိုသိစေတယ်ညှင်းတဲ့ကြားလိုက်ကြရင်ပဝန်းရှင်မှရှိတဲ့မြဲတဲ့အာယုံတွေကပြောင်းလာတယ်အစားအသောက်မှမတည့်စားဘူးကိုရှိရောက်နေတယ်ရှောင်မရအောင်များတတ်တယ်အဲ့ဒီမှာမဆောင်စားတဲ့ကိုခံရရောသဘောလားအဲ့ဒီမှာဖြစ်တဲ့နေပြီးရေတောင်းရင်တောင်းနေရမှာရှောင်ရတာနော်အာယုံကအိမ်မက်ကစားမှတ်ထားပါဦးတိတ်ကကြံညံ့လို့ဆိုမကောင်းတဲ့အမိတွေလာကြတော့တာပဲလိုင်းနေလာတာကိုမှန်ပါဗျာ။ဟုတ်ပါလား။မှန်ထန်တာအခုတော့လောလောဆယ်လက်ရှိကိုကြည့်အောင်နော်။လက်ရှိအချိန်မှာကြောက်တာအားလုံးကမျက်စိရလဲပဲတန်ခါဖူရတယ်ဖခါဖူရတယ်။တရားတော်ကြီးလည်းပဲစာနဲ့တစ်ပါးတင်တာကိုမမြင်ရဘူးလား။မှန်ပါဗျာ။နားလည်းတရားတော်ကြီးကြားမနေရဘူးလား။မှန်ပါဗျာ။နောက်ဒီနေ့ဘိုးကစားစရာနဲ့ပတ်တူတယ်ပူစရာလိုလား။လိုပါဗျာ။ဒီရောဘူရလားလောပါဘူးဗျာ။ဘုရားမထမင်းတော်ချက်เสียလူသေးလားလောပါဘူးဗျာ။အစင်းနဲ့နော်ခုပြီးခံပြီးသားအစင်းနဲ့မစားရဘူးလားလောပါဘူးဗျာ။ဆိုင်ပကံတော်ဆေးရသေးလားဆေးရပါဘူးဗျာ။တော်တော်အစင်းမြင်နေတာလောပါဘူးဗျာ။ဒါတော့ကိုမြင်တာနည်းနည်းမဟုတ်ဘူးနော်မှန်ပါဗျာ။မင်းအဲ့တော့ခရထိုင်ပြီးဖဲအကျူးလေအကြောင်းရှိအကျိုးရှိရမှာနော်အကြောင်းဒီအကျိုးအကြောင်းရှာတော့အဲ့တော့ဒီပေါ်လာတို့ဝါသုသင်္ကန်းတို့အသင်းသင်္ကန်းတို့မကတ်ကြဘူးလားမကတ်ပါဘူးဗျာအဲ့တော့တန်ခါးတွေပြည့်စုံမကတ်ဘူးလားမကတ်ပါဘူးဗျာအဲ့ကြွားလာတဲ့ခါကျရင်ခြေတုပ်ကြတယ်ကျန်တာပြုံးရွှင်ရွှင်နေကျန်တာနော်ရိုးသားသားပြောဆိုပြီးတော့ဆုံးအစင်းနဲ့ကူးခတ်ပြီးတော့မကတ်ကြဘူးလားမကတ်ပါဘူးဗျာအင်းဖြင့်သာသာကြီးဝန်ဒီတာတာလေးစိတ်မဆိုးတဲ့ဝန်ဒတာတာနော်မနမျောဝန်တဲ့အပြင်တကချိုးပဲတက်သေးတယ်။ပြီးတော့သာဝိတမကဆေးပါလို့ပြောလား။ပြောပါပါ။ဟုတ်တယ်။ဒါကပါဗျာ။ချိုးပဲတက်သေးတာနော်။မှန်ပါဗျာ။တကယ်ကိုပြောတာ။ပြီးသူရန်တန်းသူသေးတယ်။ပြီးတော့မှရေသက်ချတဲ့ခမဲ့အီတန်မီပုံညာအာသနခရဝံ။ဒီကောင်မူရီဟာဗျာမိညာပူညာတထဝတ်ပါစုမတောင်းကြဘူးလား။မှန်ပါဗျာ။အဲ့ဒါကြီးကပထမဇောဥစုသည်တဲ့။ပြီးခဲ့တဲ့ခုနှစ်ရက်ခုနှစ်လခုနှစ်အတည်းအဲ့ဒါကလိုက်နေတာမှန်ပါဗျာတော့ပေါ့လားအေးချမ်းချမ်းနဲ့နေရသေးတယ်သူတော်ကျုပ်ပြီးတော့တန်ခါမြောက်ကိုခုပြီးခံပြီးသားအစင်းနဲ့ကျွေးရမလားမှန်ပါဗျာအေးယောဂီတွေလည်းအစင်းနဲ့မစားရဘူးစားပါဗျာဆန်းတော့ဆန်းတယ်မကြည့်လို့ရိုးသွင်းတဲ့တော့ဆန်းတာကို့ဘမလည်းပဲဖူးစရာမလို့ပကံစင်းတယ်မနဲ့ကျွေးတဲ့နေရာဆိုလွယ်ပါမလားမှန်ပါဗျာအိတ်တာပေါ်လာတာကယောဂီရဲ့ကုသိုလ်တွေပေါ့ဟုတ်ပါလားမှန်ပါဗျာကံကျိုးပြီးအမှန်ဆန်းကြတာကံဖန်တရားဤတာပေါ်လာပြီတရားယုံတွေဆိုရင်အရင်ဥစားပြီးတာမှန်ပါဗျာမှန်ပါလားအဲ့တော့
လူနဲ့ကံယူပြီးခြင်းကိုဖမ်းပါလားပြလားအစိမ့်မြတရားတွေနာနေရတာဟုတ်ပါပါဘုရားခရီးထိုင်ပြီးစဉ်းစားတယ်အော်ဒီတရားတွေဟာသိဖို့မလွယ်ပါလားလို့မှန်ပါပါဘုရားဘုရားမှာဒါကိုသိဖို့ရည်ကိုတော်လဲထွက်ရနေတော့မှသွားတရားကျင့်ရတယ်သတ္တနဲ့လည်းစာရီနဲ့ဖတ်ရတယ်စောင့်တယ်အများကြီးဖတ်ရတယ်ဒီမှာပြင်ရတဲ့ပတ်သက်တဲ့စောင့်တဲ့ဖတ်ကိုလေးနဲ့စူးစောင်းပြီးတော့အများကြီးလုပ်ထားရတာနော်မှန်ပါပါတော့မှလည်းအိမ်မက်ပြေးပါလေတယောက်တည်းမဟုတ်ဘူးတဲ့ပြန်ဟောရမှတဲ့အဲဒါစောင့်တယ်မှမတန်းလုပ်ထားသမတန်းလုပ်ထားတာပေါ့နော်မှန်ပါပါပြန်ဟောမှာမလို့စူးစောင်းပြီးသားတွေကိုအနှဲရှာထားတာလေမှန်ပါပါဘုရားကြီးရဲ့ကုသိုလ်များတော့အထိုင်ရစောင့်နေတာအေးစီစီပဲသူအစင်းနေပေါ့နော်ယူဆတဲ့ခုမမှုသမလဲပါဘူးဒီကံမဝင်တဲ့ဥပါကဝင်လေးတောင်းမှတော်တော်ကိုစဉ်းစားယူပါတယ်ဆရာသမားတွေဟောတာကိုစူးစိုက်နာကြအလုံးလုံးကြည့်တော့မှဟောအချိန်တိုင်းကံကထောက်ပံ့နေတာဟုတ်တော့ဗောလားသူတက်အသက်ရှူတော့လည်းအေးချမ်းချမ်းမရှူပါဘူးလားဟောရတယ်အေးချမ်းရှိတယ်စားဖို့လည်းကြောက်ကြမရှိနေဖို့လည်းကြောက်ကြမရှိဟုတ်လားတော်တော်ကောင်းနေတာနော်အပြုတဲ့ကုသိုလ်တွေတန်ခါးနဲ့မျက်ကြည်ကိုအမေပေးတယ်ကိုခရီးခတ်ပြီးသားလူတန်ပြောတဲ့ပိဋိပေါ့မှန်ပါပါဆောဆုတောင်းမျိုးတွေပါမလောင်လားမှန်ပါပါဗျာတတိယရာနားနဲ့ဆက်ဆက်ကြားရဟုတ်လားတဲ့ဘုရားအမိရှိတယ်အမတန်ဘုံကံကြီးမှကုသိုလ်များမှာနားလာတဲ့ကုသိုလ်မရှိတော့ဘုံကံမရှိရင်မကြားရဘူးတဲ့အဲ့ဒါကဟုတ်ဟိုရဖတ်ပြီးတော့အရန်အဟောတာနာရှိကြားမှာပေါ်လို့ပဲကလေးဆိုတော့ငယ်ဆုံးကတွေးတာဟောဟုတ်ဘူးနားရှိလည်းမကြားဘူးဆက်ဒါကိုရင်းမလို့ယူရတာမှန်ပါပါဘုရားအမှုတော်အဖက်ကိုရင်းတော်ဆန်ရှိတယ်ဘုံ၃ဟာလောက်မှာအတော်မှာသွားတရားကျင့်တာနော်တော်ရောင်လေးနေအိမ်မှာတော့တော်တော်ခေါင်းပါတယ်ဟဲ့ကျောင်းတော်ရွာလေးကတကာတရားလက်ပြရရလုပ်တဲ့တကာကြီးဒီအဲအလုံးပေါင်း၂ယောက်ပဲအမှန်ကန်ပေါ့ရောက်လာသွားလာလိုက်တဲ့အဲ့ဒါကပ်ပြရလုကြတာပေါ့နော်အဲ့ဒီမှာဥတန်းမောင်တဲ့တကကြီးကအသားလည်းမဲမောင်လို့ရုပ်ရက်ကနဲ့မကောင်ထေးနဲ့တောက်တဲ့တောမီနဲ့ရှုပ်တဲ့သူကအကုသတအားများလားတကားဆက်လုံးပြောရင်ကိုကောင်းတော့ကသူကမကောင်းကြောင့်အမြဲတမ်းပါတယ်အဲ့တော့ဒေါသမာနအတင်းရင်းနဲ့ဆင်းရဲတာအကြောင်းမှလားနေတောမီနဲ့ရှုပ်တာရှင်းတကားရှိတယ်မူဆိုးတက်တဲ့တောမီတစ်ခွက်တဲ့ဟုတ်မိကြီးနဲ့မရှိတဲ့တက်တော်သေးရောတပင်းနေရာတော့အုံသေးတာဒီအများကြီးတည်ပေါ်တာနော်အဲ့အတော့ပင်းနေမှာလဲဒါကမိကြီးရှုပြောင်းနေတယ်ပဲကြက်ပါကြက်သွားကုန်တော့ဘာပြောင်းနေကိုယူလာပြန်စီထုတ်ပြီးစားလို့စားဘူးရှောက်လို့နာဒီနေ့ကျတော့သူခြေတော့ကခြေပြင်းမှာရေခြေပြင်းလေးမှာထိုင်ထိုင်ပြီးတော့စူးထုတ်တာနေတိုင်းထုတ်တယ်သူကကျွတ်ရထောက်ရှောက်နေတယ်သူကသူကထွက်လာရင်လည်းညာကြီးရတော့အဲ့ဒါဘာဖြစ်တာလဲပေါ့နေတိုင်းသူ့ရဲ့များလိုက်တာဆိုတော့ဟောကလေတဲ့သူပင်ခေါ်တယ်တဲ့ဘာလဲပေါ့ဟောတောကောင်နေပြီတပည့်တော်မကျင်းတဲ့လှုပ်ထားတာတဲ့သူပင်ထည့်ထားတာတဲ့ဓမ္မလျှောက်နေအောင်အဲ့တော့သီပြားတော်လျှောက်တယ်သူကအဲ့နဲ့ပြည်ပြီးတော့မတင်ကြတဲ့မေတ္တာတို့ပေါ့ရတဲ့ပိကြီးယူပြီးတော့ကလည်းလေးနဲ့တတ်လိုက်တော့အကုန်မရှိတော့ပျောက်သွားအဲ့ဆမ်းမင်းလို့ตระพงกันเนราเวตติไลตาตาไอ้เจมันตะกาดูนี่เนอุ้มยะกะพุงยะอะเต60ลောက်ရှိပါပြီตระพงยะอะเตไอ้တော့38ลောက်ရှိသေးတာဟုတ်မှန်ပါဗျာအဲ့တော့ဟိုငဲခန့်ကြည့်တာတော့အတွင်းလုံးဘာလို့ညမိုးရတော့ဟာယွာလေးကအင်းကြီး20ပဲရှိတဲ့တောင်ကြီးမှာအဲ့တော့သုံးမခံနဲ့ဖျားတဲ့ဆုံးညပူပါမယ်ရှင်များတို့ကအငန်းတစ်ပါးဟုတ်အကလေးစာနေပြီးမှာဖျားဆိုတော့အကလေးဒီမှာဟိုကအဲ့ဒီတင်လေးနဲ့နေရတာပေါ့နော်20လောက်လာတင်တာနောက်ခါတော့ညမဲ့ဆိုရှင်ကျောင်းမလမ်းမကန်ကျောင်းလေးမတင်ရောပဲအောင်ပါတတတရားဆိုသွားပြီးတော့တတနေတာဟုတ်ကြည့်တော့ကျွတ်တော့ကျတော့အရှင်ဘုရားဒီလိုတရားပေးတယ်ဘုရားတရားပေးပါဘုရားဘာလို့တောင်းတာတော့တော့တော့ကြည့်နေတာတခုအရှင်ဘုရားမေတ္တာတော့အောင်ထားရမယ်တဲ့စိတ်ဆိုးတာမတွေ့လို့ပါတဲ့ကလေးနဲ့စိတ်ဆိုးတာကားမတွေ့လို့ပါပေါ့နော်အင်းဒီလိုရဟန်းဆိုတရားတော်ရင်တော့ပြရတာပေါ့ဆိုကွာမယ်သင်ပြတာဒါကြီးကိုပတ်စုရှိတော့သူပုံနေမရှိသေးခင်ကဓမ္မစွဲကုန်ကြီးကိုထောင်းရ
ရပဲသင်းစားပြီးပြီဆိုတာဖြောင်းနေထိုးပြီးထောင်ပြီးတော့ပြီးပြီကနေရေးရေးတင်ရတာပေါ့အဲစားတော့ပြီးတော့ခုံကြီးထောင်လိုက်ပြီးဆိုရင်ဥတန်းမောင်ကတည်းကကြီးရသူကဖျားဖျားသွားတယ်သူကဖျားရှိတယ်ခုံထောင်ပြီးဆိုရင်အဖျားတက်ပြီးသလုံးမကြောက်ဘူးဆန်ငါးရက်လောက်တင်နေဆိုတော့တင်းရဲမှသူမနာရဘူးဓမ္မပုသိလဲဆိုတော့သစ္စာလေးပါးနေကြတော့နေခင်းလည်းအကောင်ကသူခက်ခတ်တာအစားနဲ့ရှိကောင်းလို့မတကယ်ကြီးနော်လို့သစ္စာလေးပါးတရားတစ်လုံးနာလည်းမနေဘူးနော်ကြိုးစားနာနော်ဓမ္မဖျားခုံလဲထောင်လဲပြီးတော့သူ့ရှာမတွေ့တော့ဘူးမလန့်မကန်ဒီဒီတခန်းတန်တာလို့ပဲကျေတာဘူးတောင်းလေးမှသွားပြီးတော့အဖျားတက်တည်းဟိဟိနဲ့ဒီမကတ်ဟောနော်တစ်လုံးမသူမကြားရဘူးပြီးလိုက်ပြီးတော့ချွေးလိုက်ပြန်ထားနေကောင်းပြီးတော့မဖွင့်သွားပေါက်သွားဩဖျားတကားမှန်တယ်အံ့ဃုံများရဲ့ကြားကိုမကြားရတာ။ဟုတ်ပါရဲ့လား။မှန်ပါဗျာ။ဘုဖိုးပြရတာကကြားလား။မှန်ပါဗျာ။မကြားလို့မကြားမှာနော်။အဲ့တော့နှလုံးသွင်းဖို့လည်းမလွယ်ပါဘူးတဲ့။ဟုတ်ပါလား။ရင်းနှီးရဖို့လည်းမလွယ်ပါဘူးနော်။ဘုရားလက်ထက်ကလည်းရှိခဲ့ဘူးတဲ့။အနန္တမထေရ။တရားဝါတစ်ခုပြီးတော့မကျေနပ်လို့ဘုရားကိုသွားလျှောက်တယ်။ပုံနာဥစုတစုဘုရားရှင်ဟောတော်မူတဲ့တရားတော်ဟာတဲ့အတန်တော်ဘုန်းတော်အတန်ချက်ဆက်စောင့်တယ်မတူဘူးဒီအင်္ဂါရှစ်တန်လို့ခေါ်တယ်ရှင်းတန်ချူတာတိတာနာဝဲပွဲလည်းမတဲ့လုံးနေပက်တင်တဲ့အဲ့ဒါမလွန်တဲ့အပြင်ကိုပက်တင်တယ်ကိုရှင်နေပေါ့အမနတနာရရနဲ့ဝန်တော်ဘုရားဘုရားပြတယ်လို့ပဲဘုရားတဲ့ပေါ့ဟောပါရဲ့တန်တဲ့အဲ့ဥစုစီကတယောက်ကတဲ့စိတ်ဝင်စားနေဘူးတဲ့တေကင်းကိုလှုပ်နေတယ်တပည့်ရောလှုပ်နေတယ်တယောက်ကလည်းအိမ်ငယ်နေတဲ့ဗျာတဲ့အမွေစားဘူးတဲ့တယောက်ကလည်းမိကြီးကိုထုံးနေချစ်တယ်တဲ့တယောက်ကလည်းကောင်းကင်မော့နေတယ်တဲ့တယောက်ကတော့သူ့လက်ကြည့်ပါတယ်တဲ့ဘာလို့ဖြစ်ကြတာလဲတဲ့သူကဆိုတာဗျာချစ်တာတဲ့အနန္တတဲ့သူတို့ကိုသိသလားတဲ့မသိပါဗျာအေးအေးတဲ့တေကင်းလှုပ်တဲ့ပူပါကွယ်တဲ့ဒုသာလာဖြစ်တာမြတ်ဘုရားဘွား900ဖြစ်ခဲ့တယ်တတိပါလာတာ။ဟောပါလား။အဲ့တော့သူ့မှာကစိတ်တည်တဲ့ယုတ်ဒီတော့ပါတော့ပါတာပဲနော်။သူကပညာငုတ်နေတယ်။ယုတ်ဒီရတဲ့ညံ့တာပညာပါလေ။အလင်းမလာဘူး။အဲ့တော့ဘလို့နည်းနဲ့မဝင်စားလို့မရဘူးလေ။ဟောပါလား။အဲ့တော့ဝင်နေမထင်တဲ့နော်ဟောလိုက်မရဘူးနော်။မှန်ပါဗျာ။ဟုတ်ကဲ့တယောက်ကငိုက်တဲ့ပုဂ္ဂိုလ်ဗျာဆိုတော့အေးဒုသာဖြစ်လာတာကွယ်။ငကားဘွားမှာအချိန်900ဖြစ်ခဲ့တယ်။ไอ้ตัตติยะมุโลทายไม่ได้ญาณตัตติยะไม่ป่วนมุเนี่ยเข้าป่ะล่ะครับครับแล้วเจ้าก็พยายามมีทุกข์ในจิตเอาสว่าลูซาผิดล่ะนะก็ตีกองกว่ามาพอ900ผิดแก่มุล่ะเนี่ยเข้าป่ะล่ะครับแล้วมุโลญาณทายเนี่ยอลินแต่ไม่ลาอูเนี่ยชื่อเราชื่อเนาะไส้เสติมันก็ปัญญาอุสุญาณอุสุชื่อเนาะครับอุปอังกอุสุตัวงงเลยล่ะเข้าป่ะล่ะပညာနဲ့ထုတ်ပြန်မရဘူးတခါဘုမဘုရားမောတဲ့ပုံပေါ်ဘုရားဆိုတော့နက်ခတ်ကြီးတဲ့ပုံသားဘုရား900ဖြစ်ခဲ့ဘူးလားသူစိတ်ဝင်စားတယ်ပြီဆိုမော့သွားရောကြည့်လို့ဖြစ်တာဘုရားမတရားဝင်မရဘူးတဲ့အဲတယောက်ကတော့ပဲတဲ့ပြီးရင်ပညာသင်ခဲ့တဲ့ပုံသားဖြစ်တော့ပညာသင်လို့စိတ်ဝင်စားသွားလို့ဒီနေ့ဘာမှရတယ်တော့ပေါ့မလားအဲ့တော့ချက်တန်းတဲ့လွယ်နေမထင်သေးတဲ့ဒီတရားတွေရင်းနေကိုမလွယ်ပါဘူးလို့ဘုရားအမိန့်ရှိတယ်။နားလည်မလား။ဒါအခုတရားနဲ့မိန့်တဲ့တရားအဟောစရာတော့ကောင်းတယ်နော်။ဘုန်းကြီးဟောတဲ့တရားဘုန်းကြီးတွေဟောပြတဲ့တရားကတကယ်တော့တခြင်းလည်းမဟုတ်ဘူးလေ။မှန်ပါပါဗျာ။စိတ်ရှုလည်းမကလာဘူးလည်းမဟုတ်ဘူး။မှန်ပါပါ။ဘုန်းကြီးကကရုဏာလည်းမလာဘူး။ဒါအဲ့တော့တဏှာကြီးတဏှာကြီးဘာလို့စိတ်ဝင်စားပြီးတော့ကြည်တယ်ဆိုတော့လွယ်မလား။မလွယ်ပါဘူးဗျာ။ဟုတ်တယ်စိတ်ဝင်စားပြီးပြောနေတာ။အဲ့ဒါဘာလို့တက်ခံကောင်းလို့ပေါ့ဘာကောင်းလို့လဲတက်ခံပါဘုရားတော့ပါရလားမှန်ပါဘုရားကိုယ်ကလေးရှောက်မတွေ့နဲ့နော်တန်မှုထားနော်မှန်ပါဘုရားမဆိုးပါဘူးဘုရားတို့ကကတော့နေရာထိုင်ဟောတာကိုလှလည်းမလာပဲအကြိမ်ကြီးနားထောင်ပြီးတော့စိတ်ဝင်စားနေတယ်လွယ်မလားဆိုတော့လွယ်လို့မလားမှန်ပါဘုရားတော့ပါရလားမှန်ပါဘုရားတရားတန်မှုတွေတဲ့ဝင်စားနေတဲ့အာရှိလာအခန္ဓာကောင်းတယ်လို့ဘာကုသိုလ်များတာကုသိုလ်တတ်ကိုပုံညလို့ခေါ်တယ်လို့ခေါ်လေပုံညာပါဗျာပုံညာနေမှာပုံတန်ခိုးတော့ပုံတော်ဘူးကုသိုလ်များတဲ့ပုဂ္ဂိုလ်ပုံတော်ကိုရှိတယ်ခေါ်တာ
ာပါလားအဲ့ပုဂ္ဂိုလ်ရမဆင်းရဲဘူးဖြစ်ချင်တာလေးတွေကဖြစ်ဖြစ်လာတယ်တောင်းတရင်ရရလာတယ်ပေါ့ဟိုတောင်းတမရဘဲနဲ့တောင်းစားတဲ့ဆင်းရဲတဲ့ပုဂ္ဂိုလ်ကိုအကျွေးကြီးနေဆိုတမျိုးပေါ့ပါပါစိတ်တိုင်းညာကြီးများတယ်ဆိုရင်ဒါကုသိုလ်များလို့မှန်ပါဗျာဟောပါရနော်ဒါမီနော်အဲ့တော့အလုံးအကူမြင်သမျှအစင်းရတာအတန်အနာအနတ်သာသနာအရာပြည်ပြည်ရာဓာတ်တော်နော်ဓာတ်တော်မှာမနှောဒီမပွင့်ဘူးလားပြန်ပါဗျာအဲ့အတိဒီဒီဝိပါကအကျိုးတရားအချိန်နဲ့ပြုခဲ့တဲ့ကောင်းကံမကောင်းကံဆိုင်တရားထောက်ပံ့တာထောက်ပံ့လားမှန်ပါဗျာနည်းနေပြီနော်ဒါမီအဲ့မှာမနှောဒကပုဒိတိပေါ်ပြီးသူတော်တရားကတဲ့ပရမတ္ထသစ္စာခေါ်တယ်တဲ့ဒီနေ့ဆင်းရနော်ဘနောပေါ်တဲ့အေးထီအောင်ကစုတ်ကင်လို့ရလားမရပါဘူးဗျာ။ဘုရားပေါင်းလောင်းလို့စကားရောပြောသွားလားမရပါဘူးဗျာ။အဲ့ဒီပြည့်ညံ့မလာသေးဘူးတဲ့နော်။အဲဒုတိယအချိန်ဒုတိယအတွေ့အကြံမှာတတိယအခန်းကြီးကဒီမှာစွန့်ပြပြီ။မှန်ပါဗျာ။ဟုတ်ပါလား။မှန်ပါဗျာ။ဒါအမောင်တတိယရာနှုန်းမြတဲ့ပုဂ္ဂိုလ်ဆိုရင်အလင်းတစ်ခါမှမသွင်းဘူးရင်အေးကိုအကောင်ထင်တော့တာပေါ့။မှန်ပါဗျာ။ဒီနေ့မိထားလည်းပဲမကြည်ပဲနဲ့ပေါ်တဲ့မျက်နှာအမူအရာကြီးကိုနိုင်မျက်နှာငတ်ကုန်လို့ထင်ပြီးငါပြတာနဲ့အဲ့အကြောင်းဆက်သွားတယ်။တရားဥဒနာအဆင့်လို့ခေါ်တယ်။ဒီဇက်ကဆက်သွားပြီမို့။ပြောပြမယ်နော်ဒီဇက်ကလည်းအချားမဟုတ်ဘူး။မနောတကားပွင့်တဲ့အခါမနောမှာအသက်ရှူလိုက်တဲ့အချိန်ပြုတဲ့ခံရှင်ကမနောတကားလာပွင့်တာ။ဥမာလောင်းနေမနောပွင့်တယ်ပေါ့။ဟုတ်ပါလား။ရှုခွင့်ရနေတယ်တက်တက်တက်ရှုရတာကုသိုလ်ကအကျိုးပေးခြင်းဟုတ်လားမလားအေးချမ်းချမ်းနဲ့မလောင်ပြီးမနောကပွင့်နေတယ်ပု္ပ္ပာပင်လို့ပေါ်နေတယ်အဲ့ဒါနမတ်နဲ့အကွက်ဒီမှာမကူသေးဘူးနော်အဲနောက်စိတ်ကလက်ခံဆုံးဖြတ်တဲ့နေရာလေးမှာဒီမှာကူသွားတာအမောင်လည်းဖုံးလိုက်ပြီးတော့တတ်တော်ထင်းလိုက်တဲ့ပြင်နဲ့ဒီဆက်ဆက်သွားတာဟုတ်ပါ့မလားအေးကအကောင်တတ်တော်ထင်းလိုက်တဲ့ပြင်နဲ့တက္ကာဒိဋ္ဌိပါနာတနာဒီပဲနဲ့လူလုံးဝင်သွားတာတပေါင်းနဲ့ဝင်သွားတာဟုတ်ပါလားဟုတ်ပါဗျာဒါစိတ်အငြင်းမှန်တဲ့အမြင်မှန်ပေါ့အဆက်ကလေးပဲမှန်ပါဗျာဟုတ်ပါမလားမှန်ပါဘူးထိုင်နေတယ်ကအကုန်လုံးကစဉ်းစားနေအကုန်လုံးကြီးကတော့ဘယ်စကားပြောမှလဲအဲ့ဒီလည်းအဲ့ရဲ့ပေါ့ဗျာဒါလည်းထိုင်ရဲ့ပေါ့နော်အဲသူ့သဘောတရားဒါလည်းဖြစ်နေတာသူ့ရဲ့ကံရှင်ကြောင့်သိသိလေးကြီးပေါင်းလာမနောတကပွင့်လာဒါလည်းဖြစ်နေတာပေါ့ဟုတ်ပါလားအဲ့ဒါမှဒုတိယအတွေ့အလက်ကဆုံးဖြတ်တဲ့နေရာမှာတတ်တော်ထင်းတဲ့ပုံပေါ်တိုင်းဒီအစမပြတ်တော့ပဲနဲ့ဒါကဥသွားပြီဒါသဘောတူမှလည်းကိုပြေးနေတာပဲပေါ့မဆုံးနိုင်တော့ဘူးနော်ဒီအစကအရန်ကြောင်းလာအဲ့ဒါဘုရားရှင်တောင်းပါပဲတဲ့ဘုရားဖြစ်မှာဒါကိုမြင်တာဟုတ်ပါလားပြပြမှာမလဲမရပါဘူး။ဟိုစိတ်ကအချိန်ကြီးနေလို့ပါ။ထောင်းနေတယ်လေ။စိတ်ကအချိန်ကြီးနေလို့ပါပါ။ဒါသိချင်းမေတ္တာတစ်ခါကာလအတွင်းလဲမှာအမှန်တမ်းမြန်တဲ့အချိန်ဘုရားရင်းနိုင်တာဟုတ်။ဒီဂျိုးတသိန်းပုံခရီးတသိန်းလေး။ဟင်းသားတော့ခုဆေညာ။တောင်းတောင်းသိမ့်တန်းခရီးမလား။တကယ်လို့ခရီးခရီးပေါင်းတသိန်း။တော့ပါလား။ပြကနေခတဲ့အချိန်မှာခရီးကောင်တသိန်းရှိတယ်။အဲ့ဒါဘုရားမှာရည်နေတာဟုတ်။တချိန်ချင်းပိုင်းပြီးတော့ဘုရားပြတော့မှပုံတာပုံထုတ်လို့ရတာ။ဟုတ်ပါလား။ဒီမှာလက်တိုက်လို့ရှိရင်ဆိုပြုတဲ့ကမ်းရှိရင်တို့ဒီဖောက်ပြန်တာ။ဖောက်ပြန်တာမှာနန်လေးမသွားပေါင်းလိုက်တာပေါ့။ပေါင်းတော့အေရာပူရာလူတာတိဝင်ရတယ်။ဟုတ်ပါလား။တိတဲ့နေရာမှာဖုံးလို့အဲ့ပေါ့တိဝင်ရတဲ့နေရာလေးမှာကဝိပါကလို့ခေါ်တယ်လေ။အဘလာအခုဆိုရင်အေးချမ်းချမ်းရှိတယ်တာလာရရှိတယ်ဟုတ်လားတက်ရှင်ကိုချောင်းနေဒါကုသိုလ်ကျိုးပေးရှင်ဆိုနေကကဲဆေးညွှန်ခဲ့တဲ့ခံနေလာနေပြီလေကျွကြတာမဟုတ်ဘူးချိန်မှာဖိုက်တဲ့အောင်းနေတယ်ခေါင်းနေကြိုက်နေတယ်ခါရင်နာနေတယ်ဆေးဟိုမှာသူခံစားနေတယ်မလားအဲ့ဒီမျက်ညှင်းတဲ့ကံပေါ့ဖခင်တော်ဝန်ခံထားကြတယ်ခေါင်းခဲဝင်နေဖြစ်တော့ရောရောလောကီကံကတော့ဒီမြင့်မြင်ရတော့တချို့လိုကောင်းကင်တွေပြတ်ပါပေါ့ဟုတ်ဘူးလေအကြောင်းကြီးတာဘာတခုလောက်ပဲတဲ့တဏ္ဍာတဲ့အသားဖြစ်တော့ငားကိုမြင်စေရည်ရနော်မနှောစီပေါ်တော့ဆက်ထားတာ
တိုင်မြတ်တမပေါင်းမင်းနဲ့ခေါင်းထူတတ်တာကိုကျင့်တတ်တာဝမ်းသာတာအဲငါကောင်းကပြေဝသွားတာဆိုတာတဟန်းနဲ့သဘောကျရည်မိတာအဲ့တတိယအနာဂတ်မျိုးစေ့ဟောပါလားအဲ့လည်းအဲ့လည်းကြာတော့ဘုရားရှင်ခေါင်းခမ်းဝင်တာဖြစ်တာကဲလွယ်ပါမလားလွယ်ပါဘူးခါခါနာတာဖြစ်ပြန်တော့သမိပိုင်ပြီးဆုံးကြလို့ခါနာလည်းပြောမှာပေါ့ပဲပိုက်တဲ့တည်းမှာမနာတာနော်အဲဘယ်လဲလဲဆိုတော့တဲ့အဲ့မှာလက်ဝိသမဘွားတစ်ခုပေါ့နော်အဲမှာဒါလေးတွေနည်းနည်းမညီဘူးတော့မထပ်ပြီးထပ်ဖက်ကြည့်ဦးမယ်နော်ထပ်ပါတော့အဲ့မှာလက်ဝိထိုးတဲ့အခါကျတော့တဲ့ရှုံးတဲ့ပုဂ္ဂိုလ်အဲ့မှာဒေါသနဲ့တဲ့ခါရိုက်ချိုးလိုက်တာခါဘာလဲအဲ့ချိုးလိုက်တာပါဗျာညှိုက်ချိုးတဲ့ကံသတိကိန်းသွားတာပေါ့ဟုတ်ပါလားဘုသူပိုင်ပုံပုံပေါ်ဆက်တဲ့နေရာမှာမေတ္တာပေါင်းရမှာလေတော့ပဏ္ဍပြောမိဝန္တာသွားအောင်သိချမ်းတော်ကြမ်းမအောင်တတတရှိအောင်စောက်ရှောက်ပြောမှာမလားအဲပြောမြန်ပြိုက်ချိုးတဲ့ကံကြောင့်အလက်ဝင်လာတော့ခါနာလာတာဟုတ်ပါလားပြောမှာလည်းဘုရားဒုတိယကျောင်းနေရှိပါတယ်ခါခရဏနာလည်းသိတယ်ခါခရဏနာသွားအဖြေပေါ်တယ်ဗျာတဲ့ပြီးတော့ဒီကျွေးနေပိုင်တာဟုတ်လူပါတော့အကျွေးနေပြောမြင်ဟုတ်လုံးကောင်းကောင်းနဲ့ကြောင်းကြောင်းချတာခောက်ခိုက်တာအကျင့်များခဲ့တယ်ဗျာတော့ပြောခန္ဓာနာနေတာဝန်ခံတယ်နော်အဲ့တော့မှတ်ပါခုနဲ့ကံနဲ့အကျိုးပေးတာအမှန်တော့ပေါ့လေမြင်အခုအားလုံးကအခုလောလောဆယ်အချိန်တုန်းကအချိန်လေးမှာလက်ရှိအချိန်မှာနော်လက်ရှုနေတဲ့အချိန်ဒီကုသိုလ်ကအကျိုးပေးခြင်းတော့ပေါ့လေအကျိုးပေးလို့တသက်သာရှုပြီးမရောတကားပွင့်အောင်လာမနေဘူးလားဟုတ်ပါပါဗျာအဲ့အဲ့ဒါမှာဘုသောမမဆက်စင်းနဲ့နော်အဲ့တော့သူကထင်လိုက်တယ်နဲ့ဒီမှာဆက်သွားပြီဟုတ်ပါလားအဲ့တော့တန်တဘောတွေဖောက်ပြန်နေတယ်ရေရုပ်နဲ့တဘောကစိတ်ကဲစိတ်သိကဲရုပ်ကဲနော်ပေါင်းအောင်ဖောက်ပြန်တဲ့တဘောတရားစီအပ်သွားပါလားမှန်ပါဗျာမနှောလဲဒါပဲနော်မနှောလဲပဲစိတ်ကဲစိတ်သိရုပ်ကဲပေါင်းအောင်အာယုံတည်တာလေအဲ့တဲ့ဘောရီကသုတ်နိုင်ပြီးရထားလို့ရလားရပါပါဘုရားဘနာဘောရီပုံတွေကယုတ်လအမုံကြီးတွေဖွဲနေပြောက်မနေဘူးလားရပါပါဘုရားအဲ့ချိန်နဲ့ထက်တော့ပြီးဆုံးနေတာပဲရှိတယ်ဟုတ်လားရပါပါဘုရားနှုံးမင်းနေငိမ့်မနေဘူးလားရပါပါဘုရားကျေဥပဒနာတရားအဖို့မမပါလားရပါပါဘုရားလုတ်တယ်နဲ့လည်းမဟုတ်ဘူးအရှိရှိတိုင်းနှုံးသွင်းနေတာပဲနှုံးနေလည်းနှုံးလို့မရဘူးလားရပါပါဘုရားအဘောတတတနာပဲဒီမိသားရင်လည်းပဲဝိပါကလေနေရှင်ဝင်ရနဲ့ထုတ်ဝင်ရနေတယ်တတိယဖောက်ပြမနောတကပွင့်အောင်လောင်းနေတယ်သူတော်တရားကအဆုံးသတ်ရပြီးငြိမ့်ပြတာရှိနေတာပဲဒါပေါ့လားနှုတ်ပြင်းနေုံပဲပေါ့ဒါပေါ့လားအဲ့ဒါကိုအမောင်ဖုံးလိုက်လို့မျက်နှာကိုငါမျက်နှာထင်းတဲ့ဒုက္ခတ္တဝထင်းလိုက်တာနဲ့တဏှာရဲ့မာနကဒါပြောတာနော်အမြင်မှားကိုပူဇော်ပြုတဲ့စကားအဲတဏှာဆက်တဲ့ကောင်ကတကယ်မရှိဘူးအကောင့်ထဲထင်လိုက်တယ်သူငါထင်တယ်ပြီးဆက်တာပေါ့ဟုတ်ပါလားပြီးရွေးချယ်တယ်မြင့်တယ်မပေါင်းမင်းနဲ့ကိုရဖို့စီရွေးချယ်မယ်ကိုပြောရွေးချယ်မယ်မန္တလာပြီနော်အာထုဖို့စမန္လာပြီဒီအဆက်မှပဲတန်တော်တင်ဆက်ကြမှာပဲဆက်တဲ့ခါမှာရွေးချယ်ပုံကတဲ့ရုပ်ရှင်ကြီးကိုအဲတော့ကြောက်ပါဘူးကာစီကိုအလှပြင်မှုတွေအင်္ဂါမို့ရေသူများနဲ့တာဖို့ရေရွေးချယ်လိုက်မယ်ဆိုရင်ဒါအဆုံးလမ်းပေါ့ရွေးချယ်ပုံကြီးကကုသိုလ်မလာဘူးလေအဲအဲ့ဒါဘုရားဟောတဲ့ဉာဏ်နဲ့ကြည့်တော့ဒီရွေးချယ်တာယူတဲ့ဖြတ်သိရမှာအစင်တက်ပြီနော်ဒါတဏ္ဍဆက်တော်မှာဘုရားရှင်ကလှဲ့တော်မှာလှဲ့တော်မှာနော်ဝိပဿနာကအပြည့်မရနိုင်သေးဘူးအချိန်ကြီးပွားနေမှာမလားဘာနဲ့ညံမလာရေကံအကံညာလေးမှာဘုရားရှင်ကကုသိုလ်ဆောင်တာကုသိုလ်ပဲလှည့်ရတာပါအလုတ်ပဲเนาะကိုတွေရဲ့အတွင်းဇာလန်တွေကိုရိုက်ပြီးတော့ကက်ခတ်ကြည့်တော့ဟောဝိဇာလန်လန်ဝတ်ဖို့အိမ်ကောင်းဖို့အများနဲ့တာကိုကားလန်လန်လေးစီးဖို့အဲ့လိုစီမံကိန်းတွေချမ်းနေမယ်ဆိုရင်ဒါအကျွားအဝါအပြိုင်လေးဆိုတော့ကုသိုလ်အနစ်တနာရှိပါမလားရှိပါပါဘုရားနှုတ်စကားမျိုးတွေကိုအသက်မခံရမဲအရာကိုထဲ့မှပြောတော့သူရပြန်တော့တာပေါ့။လှရင်လည်းများတဲ့ပုံပြီးပူရင်လည်း
ငွေတွေအများကြီးသုံးရင်လည်းကြွားရင်လည်းထဲမှာပြောရင်အစာကျွေးထားရင်ဒါပြန်တောက်မှာပေါ့ပါလေအဲ့တွေးတောင်းတာကိုသိတာနဲ့အိတ်စီဟူလိုင်းနေတဲ့ဥပဒဏ်အဖြစ်မခံနဲ့ပေါ့ပါလေအစုံမရှိမချစီနဲ့ဥပဒဏ်နေရာလေးမှာပဲပြီးအောင်ဖမ်းရမယ်ဒါပေမဲ့ဥပဒဏ်မှာကိုင်းနဲ့ရှုရင်မိသေးတယ်ပေါ့ပါလေစီမံကိန်းမချခင်ချရမယ်ဆိုရင်စိုင်းစိုင်းမှာချမှုချမယ်လို့လက်မခံနဲ့ပေါ့ပါလေဟောဒါအကုသူဒီပဲလိုက်မသွားဘူးအကောင့်ထဲမဖို့ဘူးပေါ့အကောင့်ထဲဖို့လို့ဆိုမှချရတာနော်ဒီနေ့တည်းအဲ့အကောင့်တွေမဖို့ဘူးလို့ဒီမင်းကိုဖြတ်သိရတာဟောပေါ်ရနော်တနေ့ပြီနော်အမှဖြစ်ဒိတာပြန်တော့လို့ရှင်းတာဖြောင်းမသွားပြီးဗာလိဝယ်စားလဲအောင်ပဲအလဘဗာလိဝယ်လဲအောင်ပဲပေါ့ဝင်လေးရှိရင်ဖြင့်အိမ်သောက်ကိုဗာလိဝယ်ထည့်လဲအောင်ပဲအိမ်ကနေလို့ရတဲ့နဲ့အလကြီးကိုသွားဝယ်လဲအောင်ပဲအပူလေးပေါ့နော်အဲ့လိုစင်ကူးမျိုးလေးတွေရှိတာဆိုရင်သုံးသက်ဒါမလို့အပ်ဟောပါလားအဲ့ဒါကိုဖြတ်သိမ်းပါလေရတယ်။တယ်လား။အဲ့ဒါဝိရိယနော်ဒီလက်တိခံခန္တီနဲ့ခေါ်တယ်။ဟုတ်ပါလား။အားဖြင့်အိမ်ပြောင်းရရင်တော့ငါတော့ညပဲဆိုရင်တော့လွတ်လပ်လပ်လပ်ပဲ။ဒီတီဗီကြည့်လိုက်အောင်မယ်။တနက်ဖန်ကြည့်လိုက်အောင်မယ်။ဇလန်းလေးဆက်ကြည့်လိုက်အောင်မယ်။အဲချိတ်ထုတ်လိုက်အောင်မယ်စတဲ့ဖြင့်စီမံကိန်းတွေချမိတယ်ဆိုရင်အဲ့ဒါကိုဖြတ်သိမ်းရတယ်။ဟုတ်ပါလား။တယ်လေအကောင်လည်းမပေါ်အောင်နော်။အဲ့အိမ်နေရမှတကအသာထူအင်္ဂါဖရားကိုသွားမယ်အဖရားမှညညသွားပြီးတော့ပြီးစေအောင်မယ်ပဋ္ဌာန်းပူတော်အောင်မယ်အဲ့လိုနှင့်လို့ရှိရင်ဒီတရားမကြိုက်ဘူးအောင်းစရာကြီးဟုတ်ပါလားဟုတ်ပါဘူးကဲကြိုက်တဲ့အစားမဟုတ်ဘူးလေမကြိုက်လည်းအဲ့ဒါကိုဆွလုပ်ရတဲ့အကြတော့ဒါမှမဟုတ်လားဟုတ်ပါဘူးကောင်းတဲ့ကြတော့ဒီတရားမကြိုက်ဘူးဗျာဟုတ်ပါလားညရဲ့ဆိုရင်ကရုပ်ရှင်မကြီးဖုံးနေပိတ်ထားမယ်တဲ့နော်ဧတံဘိတရားနာမယ်ပဏ္ဏကုဏောပွားများမယ်လို့သိကြည့်လိုက်တရားသိမကြိုက်ခြင်းသာမောရလားနေအာယုသိတဲ့ဒီရင်ထဲကမကြိုက်ဘူးဗျာတက်ကမလာဘူးနော်ပြင်းညာကြီးလို့ခဲလာတယ်သာမောလားအောင်းညာကောင်းတာအဲအဲ့ဒါဘုရားသိတယ်တဲ့အဲ့ဒါတက်ပြီးဂိမ်းထားတာဒါဘုလိုခေါ်စီအာတိဝနာပစ္စယောကျင်းဖန်ညာဇာလုံးတွင်လို့ဘုလိုအစွဲနာတယ်အဲ့တွေးတောင်းနေလို့ခေါ်တယ်။ဟုတ်ပါလား။အစင်းတက်ပြီနော်။ဒီစက်မှပဲစက်တဲ့နေရာလေးမှာဟိုတောင်းဆိုကိုတနက်စက်ကရွေးချယ်တယ်ခေါ်တာပေါ့နော်။တွေးရကိန်းတဲ့တတိယတောင်းတာရွေးချယ်ကိုခက်ခက်ရတယ်။ဟုတ်ပါလား။နေနေပြီနော်။နေနေပဲစားတော့ပြီးညအိတ်ခန်းကြီးဆိုရင်ဖုံးလေးခိုင်းပြီးတော့အင်တာနက်ရှာအောင်မှာပေါ့။ခါလေးကြည့်အောင်မယ်တဲ့။စိတ်ကူးလေးပေါ်လာတယ်။ဒါပေမဲ့လက်ရှိလေးကြီးကြွတ်တယ်လား။အော်အဲ့ဒါဆိုရင်ဒီတရားမထီဥပါဒကံမကောင်းဒီမျိုးစီရတာအစုံလမ်းပြေနိဗ္ဗာန်နဲ့ဝေးလိမ့်မယ်ဟုတ်ပါလားနာမလုပ်ဘူးလို့အဲ့ဒါမှာလို့ရင်အောင်းစရာကောင်းတဲ့တရားမကြိုက်ဘူးဟုတ်ပါလားမခံစားနိုင်ဘူးမိအိမ်လိုက်ဖြစ်နေတာဟုတ်ပါလားအဲ့ဒါကိုသိပြီးသိနာမလုပ်ဘူးဒီချိန်မှာမကြိုက်တာကျွေးမယ်ပညာနဲ့နော်ဒီချက်ဝိသမြတ်တရားဝင်တာဘူးသာသာရနဲ့တူတူပဲနော်။ဘုရားကတော့ပဋ္ဌာန်းပြီးအောင်ရွတ်လိုက်မယ်။အချိန်ပေးလိုက်မယ်ပဋ္ဌာန်းအရှိကိုရွတ်လိုက်အောင်မယ်။ဒါပေါ့လေ။မေတ္တာတို့လေးပြီးစတော့ပြီးအောင်ရွတ်လိုက်အောင်မယ်အချိန်ကိုလုံးဝပြန်လဲရတာ။ဒါပေါ့လေ။ဒါဇက်လောက်ရတယ်နော်။ဇက်ပါများမတပြေးပြေးနေခုဘက်ကသူရဒီဘက်ကစိတ်စီဝင်လာတာပေါ့။ဒါပေါ့လေ။တေဂမန်တရားသူ့မင်းသူ့ယောက်ျားအရေးဖြတ်တယ်လို့ပေါ့။ဘာမှတ်ထားတာသဘောကျလို့ဗလာဒီမကောင်းလို့လဲနေတယ်ဗျာတပြူလာတဲ့နဲ့ဘေးကအကြံပေးလို့လည်းအရက်တောင်းတော့လည်းပဲမတောင်းရင်သူကဆဲဆိုတော့အဲအရက်ခွက်ကိုတပြူလာတဲ့နောက်ဘုံဘုံတပုံးလောက်ရင်းလေးရောပြီးတက်လိုက်တယ်။နောက်နေ့လောက်ကျတဲ့အခါနှစ်ပုံရောတိုက်လိုက်တယ်။နောက်သုံးနေ့ကျတဲ့အခါနောက်ဘုံသုံးပုံလောက်ရင်းလေးတက်လိုက်တယ်။အဲ့ကဲရေပဲဖြစ်သွားတော့ကျတာပြတ်သွားရောလေ။ဖြစ်ဖြစ်စိတ်စိတ်တွင်တာပေါ့။ဟုတ်ပါလားအဲ့လိုပဲလေတောင်းတဲ့အချိန်ကရုပ်ရှင်ဝဏ္ဏကြီးဘူးအပျော်ပါးကိုတောင်းတယ်အဲ့မှာမကြွေးပဲနဲ့အဲ့ချိန်မှာဘုရားကုံတော်ဘွားပဋ္ဌာန်းကြီးထည့်ရမယ်ဟုတ်ပါလားထည့်လို့လို့ရှိရင်ပြေးပြေးနဲ့ခုသူရဒီဘက်ကနည်းနည်းလေးဝင်သွားတာပေါ့ညလေးကြာလို့တလန်းတလန်းလာသုံးလားလားဆိုရင်ပဲပဋ္ဌာန်းမရွရရင်အဲ့လိုမရတော့ဘူးပဋ္ဌာန်းကိုပြန်တွေးတောင်းတော့တာပဲကုံတော်ကြီးပြန်တွေးတောင်းတာပဲနည်းအဲ့ဒါဆိုသူအောင်ပြီဟုတ်ပါလားနည်းနေပြီနော်
သိတော့သိတယ်ကျင့်တဲ့ခါကျရင်ခက်ခဲတာကိုပြနေတာသိတော့သိနေပြီနော်ကျင့်တဲ့ခါနဲ့ခက်တာကအဲတက်တည်နေဆိုင်နေတယ်ဘာလဲဆိုင်တာလဲဘောဟာပညာပြန်သွားအောင်နော်ဒီပါဒီဘက်ကအမောင်းဥစုကကိလေသာဥစုနော်သူကမကောင်းတဲ့ဘက်ကိုသူကအားပေးတယ်အပြောပါလေကံဘုအောင်လေအလှပါလေရုပ်ရှင်ပလန်းတွေကိုတွန်းအားပေးတယ်ဒီတတ္တိယတရားမှများရင်သူပဲဥဆောင်တယ်ရုပ်ဒီမှာကြွလာတာတမ္မာညာတော့ရူပတံဒုဒါမုဒ္ဒကမညတာရုပ်ဒီကိုဟာတဲ့ဒီရုပ်ရှင်ပလန်းကြီးကိုအပြောပါသွားဘူးဆိုရင်စိတ်ကညှို့လိုက်တဲ့သူကပုံဖွက်လိုက်တဲ့သူတက်ကြွလာတာရုပ်ဒီကပေါ်ပါပြီးသိပ်ပတ်တာပဲဒါပေါ့လေပထမရပါဆိုရှင်တက်တကြီးတွေမမကြီးဘူးစောင်းတယ်မလှမ်းကြီးဘူးမင်းကိုတွန်းနေရတာလေးတာဟုတ်ပါလားအဲ့ဒါကိုသိရမယ်နော်အော်ဒီချိန်မှာတက်တည်ကျင်းနေတာအဲ့ဒါမလားဘုန်းလုံးလက်စားကိုကိုယ်တိုင်ခံရလို့သိတာဘုန်းကြီးဟိုတော်လည်းမထင်နဲ့ဟွာလည်းဒီပြည်တော်ကအဖောင်းကြီးအသက်90တက်စကားလူကြောင့်လည်းစကားပြောလို့လို့ရှင်သူကအဲ့လိုကြောင့်အများကြီးသူသိတယ်ပါခက်ခက်တယ်တက်ကင်းပါတာဟုတ်ပြည်လာတဲ့စကားပြောနေတည်တယ်ဗျာ။ဒါရက်တော်လိုက်တာဆိုမတော်နဲ့ဗျာနဲ့ခံရမလို့ဒီထား။ခံရမတည်လာတယ်။ဘယ်လဲဘုန်းကြီးကပြောတာခံရလို့ဒီထား။ဟုတ်ပါလား။ဗျာကနမထောင်မင်းနဲ့နည်းနည်းလေးအပြောပါပဲဖြည့်ကြည့်လိုက်တယ်။လက်လိုက်လို့ရှင်တက်တည်ကိန်းသွားရော။ကိန်းမဲ့သူကအရှင်ရပါရော။ဒီဘက်ကတရားပဲလက်မဲ့ဆိုရင်လေးနေကြောင်ရုပ်က။ရဟန်းအောင်စားကောင်းတာ။ဟုတ်ပါလား။အဲ့တော့လူပေါင်းကနေမြေဟန်းမဟုတ်ဘူးလား။အိဟန်းနဲ့ကုခဲ့ရတာ။တော့ဒီတော့တည်တည်မတည်သေးဘူးဒါပေမဲ့ရုံးကန်နဲ့ကြည့်ရှိတယ်အဲ့လိုကြောင့်သားဘုရားရောက်ထင်းနေတာများပါတယ်အဲ့ဒါမနေ့ဆောသောသွားရင်ဒီကျန်တဲ့သူကြောင့်သားသာမပအောင်အိမ်ကိုညာလို့ရတယ်အဲ့ကျစီးစီးရမရှိစီးရမဒီနေ့ကိုဆရာတရအချိန်မရှိတဲ့ကိုအားရအားလာအောင်အားလို့ရှိရင်ရုပ်ရှင်ကြည့်အဲ့ဟိုဝါဒနာမှာတော့ရုပ်ရှင်ရုံသွားကြည့်ရတဲ့ဖုံးနေမပေါ်သေးဘူးအိတ်ခက်ကဖုံးမပေါ်သေးဘူးအလမန်ကိုပုံကင်းလုပ်ထားတဲ့ကျိုးဝဲထားပြီးတော့တနေ့လေးကိုနှစ်ကားကြည့်ဘူးလို့မနေ့တကားညနေတကားပါရနာပါလာဘူးအဲ့တော့အဲမနေ့တကားကိုဒီတံပေါက်သားစားညနေတကားကြည့်ပြန်အဲ့လိုကြည့်ရင်းကြည့်နေရုပ်ရှင်ကမှရှိတဲ့ဒီုံတော့တမျိုးလို့ရှိရင်ကိုအောင်ကြည့်တာအဲ့တော့မကောင်းမှတော့တိနေတယ်အဲငါတော့များနေပြီလို့ပုတ်တိတယ်အဲ့တော့ဖြတ်မှပဲဆိုပြီးတော့အဲ့တော့လက်မဖြတ်ပြီးသားဝင်ငန်းကြီးကမှဒီခါကငါမဟုတ်တော့ဘူးဆိုတော့တင်းယုံလာလိုင်းကပေါ်တဲ့ရွှေလုံးဖျားကိုပြန်သွားအင်္ဂါတော့ဒီရလီမှာသွားပြီးတရားသွားထိုင်ဖို့တော်တော်ယုံရရဲ့အရန်အောင်လာရုပ်ရှင်ယုံနေတူတည်တဲ့ခါကျခံလို့ရလေးနေတာမနေ့လေးတာတော်တော်ယုံရလားယုံယုံပေါက်သေးကိုအသေးယုံနေကိုပစ္စည်းကရောက်နေတာပုံနေပေါ်ပြီးတော့လေးနေတာရှင်တို့ဘုရားကိုခေါ်တော့မလိုက်ဘူးအဲဇွန်းတို့ကလာသူပြီးတော့မှသွားထိုင်ပြီးတော့မှအဲတော်ပါသေးရပေါ့နော်ပြောင်းပြန်ပြန်လောရတာဟုတ်လားသူပါများတော့မှတရားနဲ့ပြောတာပေါ့ဟုတ်လေနော်မထွက်ခင်လည်းဘုန်းတို့ရဟန်းဘုရားမတို့မကူရင်လည်းတမထွက်ခင်လည်းပဲဥဒ္ဒရေခင်မှာဘုန်းတော်တရားတဲ့သူကနောက်ဆုံးနေတာအိမ်အောင်ကြသေးတယ်အိမ်အောင်ကြတော့လည်းကိုလိုပဲတည့်ရနဲ့ကြတာဟုတ်မင်းတတိယနဲ့ရှိတာတော့အိမ်အောင်ကြာပြီတဲ့ခါကျတော့ကဘုရားကိုရှက်တော့ဘုရားကကိုပါရင်မျက်နှာအောက်ချတာဘုရားမကြည့်ရဘူးတန်ခါးလေးမြူလို့ရှိနေမကြည့်ရဘူးငါသွားပြီပါရှက်တာဟုတ်အဲ့တော့ရုံးတော့တာပေါ့အဲ့မှာဘုရားမယားကိုအိတ်တင်ထိုင်ပြီးကမ္မထိုင်ရှုပြန်လုံးရတာပြောင်းပြန်ပြန်လုံးရတာပေါ့ကလေးတွေကပွေထိုင်တဲ့တမီးတွေကသုံးနှစ်တမီးတွေပွေထိုင်ရင်းနဲ့ဤပါချာဤနေထွက်တော့ဩမစင်နေရှိတာအမှန်ပဲပေါ့အဲ့ဒီဖြစ်အကြည်ပွားရင်ပွားရင်နဲ့ဒီဘက်ကိုကူလာတာတက်တည်ပြောင်းသွားတာပေါ့တော့ပေါ့လားအဲ့ဒီမှာယုံလို့ရလာတာဟုတ်ဘုရားမတရားချင်းနဲ့သဘောနဲ့ပေါက်လာတာပေါ့နော်ဒါတော့ဒီတော့ဟမ်ပြောချင်တာဗာလဲဆိုတော့စိတ်ကလည်းငါမဟုတ်ဘူးစိတ်ကလည်းငါမဟုတ်ပါဘူးဗျာယုတ်ကလည်းငါမဟုတ်ပါဘူးဗျာအဲငါစိတ်ကနိုင်နေပြောတာဟုတ်ပါမလားဟုတ်ပါဘူးဗျာအဲ့ဒါကပြောတာငါပြတ်တယ်နိုင်နေဆိုပြီးတော့ဘုရားကြောင့်ဗုဒ္ဓတုတ်တာပဲဟုတ်ပါရဲ့ပြောတာပြောတာပဲလေမနိုင်မနိုင်တာယူပါပါဘုရားသိနာတော့
ဝန်ရခံလို့ဒီတာတခါဘုဒ္ဓတွေတရား73တာလေးအဲ့တော့တော်တော်ယဟန်ပေါ့ရောက်နေပြီကျင်းသားလည်းရနေပြီပေါ့ဒါပေမဲ့အထာကုလို့မတရားမသိသေးဘူးနော်ဟိုဟုတ်လာပြီထင်တာပေါ့ဖြတ်တော့ဖြတ်တတ်တယ်ဆက်လက်ဆက်တတ်တာဆိုဟုတ်ပြီပေါ့နော်အဲ့ဒီလူကဟိုအရန်ချစ်တော့သင်္ကန်းကြတဲ့ဒူးနေတာလားလားပြီးကြောက်မှလာနေနဲ့အရန်ပြောတဲ့ကလေးလေးဒါသူစိတ်ရစီတယ်လို့ပြောတော့သူ့ကိုယ်သူတနည်းနဲ့ပြစ်တတ်တယ်ပါလားသူတဲ့တယ်ပါတော့ညာလည်းသိပြီပေါ့မထူးသေးဘူးပေါ့နော်အဲရက်လည်ကြတော့မှအဘေးကကျတော့တပါးရေးသက်ချာတော့အဲနားထောင်နေနေသူမျက်နှာပြုံးပြုံးလေးပေါ်လာပေါ်တဲ့ဥစ္စာကိုဒီလိုညာလေးကဆို့လာအဲဘယ်ရလာတယ်ပေါ့ဟိုငိုချင်သိမှုဖြစ်နေမဲ့ဆို့ညာလေးပြေးလာတာဆိုတော့အဲဆမ်းမဲလို့အဲ့နဲ့ကြောင်းမြေလို့အဲ့တော့အဖြေရှားတာအဲ့မလဲတတိကိန်းထားတာသူ့ကိုနှက်တဲ့ပြီးတော့ပြုံးလေးဘုံဖောပြီးကျင်းနေထားတာတတိကိန်းခါလာရှိတော့တယ်နော်အဲ့တတိလေးကပြန်ပြီးတော့တည်တဲ့ဘုံနဲ့လည်းရှင်းနေကောပြန်ပြီးကွာဟာလောင်းတာဟုတ်တက်ကြံလေးဆိုတာလက်ကြံလေးလာလောင်းတာအဲ့တော့ဩရုပ်ကလည်းငါမမဟုတ်တာစိတ်ကလည်းမဟုတ်ပါဘူးခင်ဗျာနိုင်ငံစားလကားပြောတာမရဘူးတကယ်ဖြစ်ရင်ငိုတော့မှာနော်ဟုတ်ပါဘူးလားလည်းလည်းနော်ရမှလည်းသူပဲဘုံတိပိတရားရှိတယ်ဒီတရားလည်းပြန်ဟောနေတာပဲဟောရမလို့သူကလက်ကျင်ခံသိမရှိဘူးအဲသူဒကမလည်းသိမယ်လည်းမထင်ဘူးဒကမလည်းအရန်စောက်ချောက်တာဘူးအရန်ဖြစ်သွားပြီဒကမလည်းတရားအထုတ်တဲ့ဘုံတိပိတပါပဲရုပ်တရားတည်သွားတာတည်တဲ့ခါကျတော့သူတိုင်းနဲ့ထင်တာပေါ့တရားဟောတာမရဘူးသူမြည်ရင်ကြတော့တာပဲဒကမမှလည်းပြောလိုက်မြည်ကြတိုင်းနဲ့ဘုံရေမလွယ်ပါလားအဲ့မှန်တာလားစိတ်ကလည်းဟာဘူးယုံကလည်းတတ္တိနဲ့ဆိုင်တယ်တော့ပေါ့ရဲ့လားမှန်ပါပါအဲ့တတ္တိကဝိရဒတဲ့ခင်းနေသူကပြန်ပြီးတောင်းတာတော့ပေါ့တောင်းတာမရရင်လောင်တော့တာပဲမှန်ပါပါနဲ့ညာလားမှန်ပါပါတော့ပေါ့တယ်နော်ဒါမှမဟုတ်ဘုရားသီလတူတယ်သူပြောတာဘာလို့လဲသီလသီလဆိုတာဘာလို့ပြောလဲဆိုတော့အမြဲတမ်းတတ္တိတွေမဝင်အောင်ဆောင်သေးတာတဲ့ဘုရားပါလေဆောင်သေးတာနော်သီလမှာမှတ်တာအမြင့်ဆုံးကတော့မနောရဏကိုစောက်ချောက်တဲ့အိန္ဒိယတာဝရသီလအမြင့်ဆုံးပဲသာပေါ့လားမနောရဏကစောက်ချောက်တဲ့သီလအမြင့်ဆုံးမနောမှာသူမြင်မှုတဲ့အစင်းရာဟုတဲ့အနံနာမှုတဲ့အနံစာဟုတဲ့အရာဥစ္စာတွေတတ်မိတယ်မှာမနောဓာတုပါလေအဲမနောပေါ်လာမှာအကောင်တက်လာခြင်းပြီးတော့ဝိနေမယ်ဆိုရဲပုဂ္ဂိုလ်ဟာတဲ့တကယ်တကယ်လောကထံကျွေးရင်မခံနိုင်ဘူးဣတိတာတတိထဲထားတာဟောပါလားပြီးတော့ကငါထင်ထားရင်တဲ့ငါ့ကိုချမ်းသာပြီးတဲ့ပုဂ္ဂိုလ်တွေ့ပြီးသားဖြစ်နေတာအဲ့ကိုချမ်းသာပြီးတဲ့ပုဂ္ဂိုလ်ကလည်းတရားမှန်နော်တရားနိယာသချမ်းသာပြီးကျင့်တတ်နေပြီတော့ငါထင်ထားပြီးငါနဲ့တွေ့တော့ဝင်တော့တဏှာရဲ့မာနရဲ့ဣတိရဲ့ပါပဲ။ဒါကိန်းတဲ့ပုဂ္ဂိုလ်ကမတ္တာလောကဓာတ်ကျူကိုတည်ပြီးကျူရင်မရအောင်တုံ့ထုတ်တာပဲ။ဟုတ်ပါရဲ့လား။မှန်ပါပါဘုရား။ဘယ်နဲ့မထင်နဲ့နော်။အဲ့တော့ဘုရားသခင်ကိုနားထောင်မှသီလကလူရှင်ဘောလန်နဲ့ထပ်မကြည့်ပါနဲ့။ဒါကလည်းပဲဘုရားမရေးနားထောင်မနေနဲ့။နှစ်ရလားစားနေခံစားမှလည်းသုံးအောင်စားမှလည်းပဲသတိထားပြီးတော့ဟာပြညာပါ။အတွေ့အထိဆိုအရေးကြီးတဲ့ပုံတိထားရမှာနော်။ဒါညွတ်တင်းပြီးတော့ဘုရားသခင်အတိုင်းဝရဓမ္မသင်္ခါရကိုချိန်ဖန်များတော့နှုံးပြနေရမှာ။ဟုတ်ပါလား။မှန်ပါပါဗျာ။ဒီတော့မှတတိယကိလေသာတွေကုန်ခန်းသမသိချရမှာ။အမှန်တတိပါလေ။ကုန်ပါမှ။ကုန်သွားရင်တော့စိတ်ဓာတ်လာတော့မတော်ဘူးတော့။ဟုတ်ပါလား။မှန်ပါပါ။ဒီနေ့ကျရင်ကျန်တော့နှုတ်လိုက်မယ်နော်။မှန်ပါပါဗျာ။ဟုတ်ပါရဲ့လား။မှန်ပါ။နည်းလေနော်။တော်ဘုရားပြောရင်ပုံနာလည်းပဲဆန္ဒပြရပါစေနော်ဆင်ရဒီပြန်တဲ့တုန်းကညီကိုနှစ်ယောက်ဒီကုန်းတဲ့ဤဒီမချမ်းသာကြတယ်သူတိတ်တန်းလို့ခေါ်တော့သုရတိတ္တမဟာတိတ္တနာမည်ပေးတာပေါ့နော်လဲ900တဲ့ဒီလဲအဖြစ်900မှာ300လောက်ကကုန်းနေ200လောက်ကဟိုသံမတောင်းမှုတွေပေါ့နော်တဲ့ပြောမှာမြို့တွေလဲပြောရောင်းချကုန်းတဲ့ဤပေါ့တော်ဒီရောက်တဲ့တော်ဒီမျိုးတဲ့မွေမျိုးမြုပ်ပြန်ပါပဲလှည့်တဲ့ကြီးချဘုရားကျောင်းမှာလည်းမြုပ်ပြန်မှရှိတာဟုတ်အနောက်မြောက်မှာရှိတယ်လို့သိရတယ်နော်
အမှဖះကြောင့်တော့ဘူးတဲ့မနေ့စောစုံနဲ့သူတွေကြွားကြတာပွဲတော်သူပဲနေလဲနေညလဲညဒီမိတောင်စုံစမ်းခန်းနေပြီးတော့အင်းညာကြီးလေးတဲ့ဖះလို့ပြောတယ်ကွာတဲ့အိဇာလည်းပြလိုက်တာပေါ့နော်ဤဥဇာလည်းကောင်းတယ်ပြောတယ်တဲ့ငါသွားကျင်တယ်တဲ့အဲကျွန်တော်လည်းလိုက်မှာပေါ့ဗျာဆိုပြီးကိုယ်ကသွားကြတာအကူကတရားနာရင်နာရင်တဲ့သောပေါက်ပါတယ်နာတရားနာသောတာပန်ကိုဖြစ်သွားတာ။ဘာမောက်သားတော်မှာဩငါတို့ရှားဖွေပြီးတော့ချိန်ပေးနေတာကအကုအစစ်မဟုတ်တာမှာချိန်ပေးထားတာ။ဆန္ဒနော်။အဲ့တော့အကုအစစ်နဲ့ပဲကိရိတာကုန်ခမ်းမှာအေးပါ့။ကုန်မှာပါလဲ။မကုန်ရင်ကြံကြံတော့ကပူမှာနော်။ဟုတ်ပါဘူးလား။ဘာတကလောင်းမှာလေ။အဲ့ကုန်မှာအေးမှာပဲဆိုပြီးတော့နေလေးတဲ့မင်းပြန်တော့ပုံနဲ့ပြန်တော့အာယဟံမကူတော့မေတဲ့။ဆိုညာလည်းအားကြံမိခင်ကျွန်တော်လည်းဝတ်မှာပေါ့ဗျာ။ तू ကတော့ဘာမှမဖြစ်သေးဘူးနော်။ပုရုဇင်မဲ့ကိုအားကြံလို့တော့ဝတ်လိုက်တာဟုတ်။အဲချိန်ချရတပီကိုဥဆောင်ခဲ့ပြီးကိုကိုနေပြန်ပို့လိုက်တာပေါ့။ဘယ်တော့ကြာသွားလဲဆိုရင်ညီကိုတရားက7နှစ်ဝါ7နှစ်ကြာသွားတယ်။ဘယ်တော့ကြာသွားလဲ7နှစ်ကြာသွားပါလား။7နှစ်ကာလနော်အချိန်ကာလတည်ထားနော်။အဲ့နှစ်ကာလမှာတဲ့နှလုံးသွင်းတာဒီမျိုးတက်တယ်မတူကြဘူးတဲ့ဆယ်နှစ်ပြည့်တဲ့အခါကျတော့ဒီနေ့မှာဘုရားရှင်ကပြန်ပြီးတော့နေရီလှည့်ပြီးတရားဟောမှာပေါ့ကြွတော့သူတို့မျိုးရောက်သွားတာပါသူလည်းပါသွားတာပေါ့နော်ပါသွားတော့အဲ့မှာညီရဲ့ဇနီးတွေကြီးဆိုသူတို့ကတော့၃နှစ်အောင်တင်းကောင်ယူဖို့ပေါ်ပါတယ်နော်ဒါပါတော့အဲ့မှာတင်းကြတော့ကချမ်းသာတော့တန်ခါး900ဆုကတ်နေတာပေါ့ရဖျားကိုလာပြီးဆုံးရှောက်တော့အစ်ဒီကညီရကြားလာတာ။ကျန်တော့ညကျတော့ဇနီးတဲ့အိမ်မနာပေါ်သူ့အိမ်ကိုပုံနေပေါ်သူမနေနိုင်ဘူးတဲ့။ဒီအာယုံကမဖြတ်နိုင်ဘူး။ဟောပေါ့လား။အိုးရုပ်ကြီးကကြွတယ်လာပြီးတော့မနေ့အစောကြီးပဲအိမ်သွားတော့တာလေ။ဟိုကျတော့ဒီတက္ကမကြီးကအရှင်သာနတ်သမီးနဲ့သူတို့နဲ့ဘယ်ကပူလာလို့လဲ။နတ်သမီးတို့ကတော့တာလာလို့မေးတာ။ပြေတော့မှအဲ့စကားကြားတာတမခံစားနိုင်ဘူး။အော်ဝတ်ပြီးတော့ငါလူလဲလူထွက်တော့မယ်။ဆက်ချင်းဖက်တာလဲ။ထက်ပြီးတော့မှအေးစင်းသူကလူဝကြီးနေပဲဖယားနဲ့တကယ်ပြန်ပြေးပြီးတော့ဆုံးနေခဲ့တယ်။အော်ဖယားသာသမီကြီးပြီးတော့ရဟန်းတော်ကြီးက"အော်သူကိဋ္တတတ္တိယနိုင်ပါပြီ။ရှုံးပါပြီပေါ့နော်။နှစ်မျိုးကြတယ်။အဲ့ဒီရင်ကြားတော့တခါအခုဇနီးတွေလည်းအားကြမခံ။ပြန်ရမလားလို့ပေါ့နော်။အဲ့ဆုံးမင်းများရောတဲ့ပြန်တော့ဆုံးမင်းတန်နဲ့တည်လိုက်တယ်ကြားလိုက်ကြားလိုက်တယ်ဒါမှမဟုတ်အကူကြတော့ငြိမ်နေတယ်ဘာမှရောက်ရမခတ်ဘူးအေးစီစီနဲ့ဖခင်နဲ့တူတူကြွားတယ်ဖခင်တည်နေတယ်တို့ပြီးတယ်နဲ့တို့အကုန်ပြန်မယ်တဲ့အဲ့အကူထားပက်ခဲ့တယ်တင်းရဲ့ဆေဟမ်းမာရီဆုံးမာရီတရားပြီးတဲ့တပါးနဲ့ထားပက်ခဲ့တယ်သိချထားပက်ခဲ့တာနော်တပြန်လာတော့လမ်းမှန်ပုထုဇဉ်ရစီကအင်းဒီလိုကျွင်ဒုက္ခပဲပေါ့ပူရတာပေါ့နော်အဲကြောင့်မျောနေရတာအေးစီစီပဲနဲ့ညနေဆောင်ကျတော့တပားလေးအစီပဲသွန်းစားပြီးတနင်္လာနေ့ကျပြန်ရောက်လာဘာမှမဖြစ်မလာဘူးပေါ့နော်အဲညာချမ်းကျတော့တရားနာပြီးတဲ့အခါတရားဆွေးနွေးနေတဲ့ရဟန်းတော်တွေကဒီကုန်ပြောက်ကဆက်ညင်ပဲတဲ့မတူဘူးပေါ့အဲကြောင့်အံ့ဩလို့ပြောနေကြတာဖခင်ကကြွားလာတယ်ဖခင်ကကြွားတော့မနေရပြေးချင်ကြတော့ကြကတားလို့တဲ့ငါဖះမလာခင်ဘယ်เจ้าရည်ပြောနေတာလဲပေါ့ဒီကုန်းเนี่ยမတူတာပြောတာပဲဖះတဲ့ဖះမတရားပြီးတော့အဲ့เนาะနှလုံးသွင်းမတူဘူးတဲ့တွေးတာမတူဘူးပေါ့เนาะစိတ်အစားတွေးတာမတူတာပြောတာဟုတ်ပါလားစိတ်အစားစားတယ်လည်းခေါ်တယ်နှလုံးသွင်းလည်းခေါ်တယ်เนาะတတိထဲတာလည်းခေါ်တယ်เนาะမတူဘူးတဲ့ညီရတဲ့သူ့ဘာလူ့ဘာတည်မှုတဲ့တဆိုတော့မြင်နေမြမနောပေါ်တာအကောင့်တက်လာထင်းနေပြီတင့်နေလှပါလာလေးဒီမှာရက်ထားတယ်မျက်နှာယူလာလှလာလေးဒီမှာပုံပေါ်ပြီးချိန်နေပြီးတွင်းထားတာပေါ့သူပါတင်ညာတခါအင်းဒီရီသူအတ္တဟူတန်ဆိုတာမနောတကကမှန်ထောင်တာတွေ့ရလျှောက်ထောင်တာတော့ပေါ့လေအတန်ကြားရင်ကြားတယ်ပဲလိုက်ပြီးခွေအောင်လဲထားကြည့်ပေါ့တော့ပေါ့လေအင်းဒီကမလိုဘူးထင်ရလျှောက်ပြီးတော့တာပဲတော့ပေါ့လေဒီကမလို့ဘူးတဲ့ခုလမ်းကြောင်းသူတန်းကြောင်းမခွဲတတ်ဘူးပေါ့ခဏလို့ပဲအတွေ့အကြုံပေါ်လာတယ်
အဲ့ဒီတမင်စားဖို့တောက်ဖို့ရအလပါရင်တွေ့ရင်ကြာရက်ပြရမှာပေါ့အဲ့ဒါလည်းမသိဘူးထင်အောင်ရှောက်တွေ့တကလည်းမလို့ဘူးလေနော်တခါဘောဇနာမိညာဘောဇနာမိညာအမတ်တင်ညုံတဲ့ဆန်းစားတဲ့ခါရှာနေခံနေ30ဆန်းစားထွက်တဲ့အချိန်ဆုံးလောက်တဲ့အချိန်သုံးတဲ့အချိန်သုံးရင်လုံးမတဲ့သူကအကောင်းကြီးတောင်းတာဘယ်ရင်ကတော့ဆိုရင်မလောင်းနဲ့ဘယ်ရင်ကတော့ဟင်းကောင်းလောင်းနဲ့အေးဒီရင်ကတော့ဝတ္ထုပါလောင်းနဲ့အေးမမှတ်တာပြီးတော့အေးအကြိမ်တော့ပြောတာတော့ပေါ့လားအဲလောင်းတဲ့နေပိုင်းဒေါသဖြစ်အဲ့ဒီပြောစားတော့လည်းစားမကောင်းရင်လည်းမစားစားကောင်းရင်လည်းအများကြီးစားမလိုက်နဲ့ဘာမှမဆင်ခြင်ဘူးလေတော့ပေါ့လားအဲအဲ့ဒါပြောတာပါတဲ့ရှားတဲ့ခံတဲ့သုံးလောင်းတဲ့မှာနော်အတိုင်းရှင်မသိဘူးတဲ့အဲသုံးရရှိသွားပြီနော်တတိယကကောင်းပါမလားကောင်းပါညအဲ့ဒါဆိုကုတိတဟိနဝရိယနဝရိယမရှိဘူးတဲ့အဲ့ဒါပြောချင်တာဘာလို့ပြောလဲဆိုတော့တွေးကြပေါ်တိုင်းပေါ်တိုင်းမနောကငါသနော်အမှုရပေါ်တာကိုဘုရားရှုခိုင်းတာကနေတံဗာမနေလောမန္တိတတိကိနပေါ်မှာပေါ်ငါပေါ်ရင်အိမ်နဲ့ပေါ်မယ်အလပါလည်းပေါ်မယ်ပေါ်တာကိုပြီးအောင်ပေါ့နော်ကံယူပင်းနဲ့ထိမ့်မယ်ပြီးဥပဒနာရှုမှာပေါ့အဲ့လိုမပြတ်မလားထိမ့်ပြီးတော့အမှုရတယ်ရှုမှတ်ရမှာပေါ့အဲ့လိုရှုမှတ်လို့ရှိရင်မိစ္ဆာဝိတ္တအလိုမလိုက်ဘူးပဲမိစ္ဆာဝိတ္တအင်္ဂဒိဋ္ဌိအစွမ်းနဲ့တတ်သွားထိမ့်ပြီးတော့လိုက်ရင်မိစ္ဆာဝိတ္တလို့ခေါ်တယ်ဘယ်လိုခေါ်လဲမိစ္ဆာဝိတ္တဝိတ္တဆိုတာတမျိုးတော့ဝိတ္တဆိုတာကဝိစာကတစ်ခုရှိတယ်သူဘာနဲ့တူတယ်ဆိုတော့အာဒီပန်းမွေလေးကြီးအပွင့်20လောက်ရှိတယ်ပန်းရုံမှာတဲ့ပြားတဲ့ကောင်ကနားစရာအပွင့်20ထားလိုက်နော်တပွင့်ရွေးနားလိုက်တာဝိတ္တနဲ့တူတယ်ဆိုမိစ္ဆာဝိတ္တဘာပြောလဲဆိုတော့တတ္တအကောင့်ထင်းပြီးတော့အိမ်ပုံပေါ်ရင်ဝိတ္တပြီးတခါတက္ကမပုံပေါ်လဲဝိတ္တလာတာဖတ်ပုံပေါ်လဲဝိတ္တဆိုတော့ဒီဘက်ကအခန္ဓာကမကောင်းတဲ့အမောင်ရာဂဒေါသနဲ့ရှင်ပြီးတော့ပုံတွေထက်ထက်တတ်တတ်ပေါ်နေတာဝိတ္တခေါ်တာမိစ္ဆာဝိတ္တပြန်အဝိတ္တပေါ်တဲ့ပုံကဆက်ပြီးသုံးသက်တာဝိစာရအိမ်မမောပြီးအိမ်ကြောင်ဆက်တွေ့လိုက်တက္ကမဘုံတက္ကမကြောင်ဆက်တွေ့လိုက်အဲ့တော့ပေါ်တဲ့မြတ်ကိုဆက်ဆက်ဆက်လိုက်ရင်မိစ္ဆာဝိတ္တအလိုလိုက်တယ်ဟောပေါ်ရလားဒီတိုင်မမမပါဘူးနော်နှုတ်ဆိုရင်ကိဉ္စတတ္တိယရောပါလားတူပါလားတူပါပါဘောင်းလားအဲ့တော့တူတော့တဲ့ဣတိတမံကိုရိယံတဲ့နာမည်စကားသုံးလိုက်ပြီနော်ကိလေသာမံမံသမာရကကလာလာဒီတတ္တိနေကိမ်းမှာတော့တဏ္ဍဥပါဒံကံစေတပံဇာတိမလာဘူးလားမှန်ပါဗျာဇာတိနိုင်တည်ပြီးရတုပ္ပမလားတုပ္ပပါဗျာသူရင်းတရားကိုဘုရားမာရမိစုမံလို့ခေါ်တာသဘောလားမှန်ပါဘုရားသတ်မှန်တဲ့ဇာတိဖြစ်ပြီးတော့တည်မှာအရင်တည်တဲ့ဘေးကိုတွန်းတော့ကြောင့်ဒီအမြဲမားနေဟာတဲ့ကိလေသာမံကိုယ်ရင်းရန်တောင်းပါလားမှန်ပါဗျာသတ္တဝါသူငါအထင်အိမ်ကြောင့်တွင်းပြီးတော့တွင်းနေကြရရန်ကိုယ်အရင်ရင်တတ်တော်မှာဣနေတမံကိုယ်ရင်းရန်တောင်းပါလားအဲ့တော့ဒီဘုရားမိရှိထားအဲ့ဒါကိုတော့မသိချင်ဘူးတဲ့သူကသူ့နစ်ဆက်တော်ပဲတဲ့တောင်းပါလားအဲ့တော့တန်ဝေပတ္တိမာရောတဲ့တန်ထုပုဂ္ဂိုလ်အားစင်စစ်တော်တဲ့ကိလေသာမှာကိုရင်းရတာသူ့ကိုတဲ့နှိမ့်ဆက်ပြီးတဲ့ဥမာအားဖြင့်တဲ့ဝါတော်ရုခံဝါဒုပလယံတဲ့အော်ဘာပြောလဲဆိုတော့ပမောဆရာဘိဟုကပမောဆရာရနှိမ့်ပြန်ပြီးတယ်တောင်ဆောင်ကြောင်ကြကဘာပဲဒီမှာအမြင့်တွေလမ်းနေတယ်ရိုင်းနဲ့တစ်ပင်လေးရှိတယ်တဲ့အဲ့တစ်ပင်လေးကိုပဲလေပြင်းမှုနဲ့တက်တယ်လို့ပဲဟိုကမေးတဲ့အတန်လေးကပြောရှင်နဲ့အာရုံတက်နေတာအရှင်သာလည်းဘာပြင်ဆင်ပြီးတော့နော်နတ်သမီးတို့ရှင်တို့ဝတ်တာလားနတ်သမီးနဲ့တို့ပြပူထားလို့လေလို့မေးလိုက်တာလေသူတပုံတိုင်းကြီးပဲတဲ့ဟောပေါ့လားမခံနိုင်ဘူးတဲ့ချက်ချင်းလူထွက်သွားတာနဲ့လေတဲ့နော်တစ်ပင်နဲ့မြစ်ပါလန်လွတ်သွားသလိုပဲတဲ့ဘုရားပြတော့မှာအမနာရှင်းတာအခံတတ်မှမရှိတာကောင်းမှမကောင်းတာဘူးဟောပေါ့လားအဲ့ဒါနဲ့အမှုရာလေးကိုလုံးဝမကြောနိုင်ဘူး။ဘာလို့အခန္တကကိလေသာမှန်ကိုယ်ကသူကနှိမ့်ဆက်လို့တော့ပါရဲ့လား။ဟဲ့လေနော်။အ
အဲအကိုကြတာပြောင်းမြန်ခွက်တဲ့12နှစ်အတွင်းမှာမနောကြီးပေါ်တဲ့အမွေအမသင်းတဲ့နဲ့ရှိပြီးအတုပါပွားတာခွက်တဲ့မနစ်မတဲ့ရွံပွဲရာကိုပွားတာအတုပါနုပါဒီဝရတ္တဆိုတာကြီးလက်လက်ရှိအပေါ်ရအကြီးပြားလေးပဲလေမစင်အုံးလို့ဖြစ်နေတာဟုတ်အုံးမမပေါ်ကြတာဟုတ်ဟုတ်ပါလားအဲ့ဒါအထက်မှာကဥရိတဲနေမရှိဘူးလားဒီခေတ်ကပုံတော့ထင်ရှားနေတယ်နော်စိတ်လေးသာကြောက်ပြန်တူပေါ်ရှိတာပေါ့ညွန်ကြအပြည့်ပဲမင်းကစားတဲ့အစားသင်းတာလည်းအပြည့်မှသာလာတာလေအချွေအားလေးနဲ့ချီတော့ခွင့်ရမှတို့ရှိမနေဘူးလားဘုမာလည်းမာလည်းကြီးကြီးလေးကြီးဒီငယ်အိမ်မကြီးငယ်လေးရှိမနေဘူးလားအနတ်နေရစိတ်ထွက်တာလေဟာပေါ့လားအဲအဲ့ဒါကိုအကူကတွေးတယ်နှလုံးသွင်းတယ်ပြင်းသေးမှလေရုပ်တဲ့ဒေနကုန်တန်းထားရမယ်ပုပ္ပမြေကြီးဩသာဖြစ်မှာပဲသူကအဲ့ဒါမှနှလုံးသွင်းတယ်အဲ့တော့ဘုသောမထွက်ရင်လည်းစိတ်ပေါ်မနေဘူးလားပေါ်ပါရဲ့အခန္ဓာပေါ်ဘယ်တော့လာလာအိပ်ပုံမသွားပေါ်လာတာဘူးကျွန်တော်လာပါစေစဉ်းစားပါဥမာဖြစ်ခဲ့သူကြောင့်ကသူကြောင့်တည်နေတယ်သူမှကကြောမှကအနုဘက်ရှိတဲ့အပြင်မိုးတွေတောက်တွေတွေ့ထားသူတည်ထားတယ်ကျသူအလားကျင်းပြီးတော့ခုရှိလာမယ်အိပ်ပုံကိုတန်ဖိုးထားပါမလားမှန်ပါဘူးခင်ဗျာတည်နေတာဘူးအမေစင်အိုးကြီးကိုကဲယူလို့မစင်ထက်ပတ်ပြီးဆေးချေထားမယ်။ဘာဖုံးထားမယ်။အမေစင်အမန်းတင်ဒီပေါ်တင်မှာမလား။တင်ပါဘူးဗျာ။ဒီပေါ်။နားပါရဲ့လဲ။အဲ့လိုပဲတဲ့။မြင်နေတော့ဘလောက်ပဲလှလာတာဒီမုံစံကိုတိထားတာ။အဲ့တော့အကူကဘယ်တုံတော့မလဲ။ကြီးကပြောင်းပြန်ကျင့်တာ။ဟုတ်ပါလား။လှတာကမဲ့တော့ထိရင်ခိုင်ရင်ပေါ်မလာဘူးလား။ဟုတ်ပါဘူး။ဘာမို့မစင်အမှန်တည်းတော့ထိတော်မထိခြင်းဦးလေ။ဘာမောရလဲ။နည်းလေလား။ဒီပြရတယ်ပြုံးပြရတယ်ဆိုလည်းအရှင်မြတ်တူပါတဲ့။ဒါအနာဝရည်တဲ့။ဘာခေါ်လဲ။လူလူနဲ့အနာဝရည်နားလာဘူး။အဲ့တော့ကြီးပြလည်းအနာဝရည်လေ။ဘာမောလဲ။အမြင်မတူဘူးလေ။အဲ့တော့စိတ်အမြင်ပြောင်းမနေဘူးလား။အဲတတိနဲ့ဆိုင်တာ။ဘာမောလဲ။ကောင်အဲ့လိုကြင်ထားတာဟုတ်စနေနေ့ကကြင်ထားတာပြီးအင်္ဂလိပ်စကားနဲ့လုံတယ်လို့တွေ့ရရှောက်မကြည့်တော့ဘူးဒါအတန်းကြမ်းလည်းမလိုက်တော့ဘူးနော်သိနေပြီဟုတ်ညင်းဝေတော့ပြီးတခါအစားအစာမှလည်းအတိုင်းရှိသေးတယ်ရှာတဲ့မှလည်းဩဘုရားဆုံးမလိုက်တိုင်းတရားဓမ္မရဲ့ကိစ္စများမျိုးဆိုတော့ကောင်းတဲ့ခါကောင်းမကောင်းတဲ့ခါမကောင်းဘူးပေါ့နော်ပြစ်တန်ထမ်းပြီးတော့ဖြစ်တယ်လို့နဲ့ခွန်းတော်နားလေးချစ်တဲ့စိတ်နဲ့သွားနေတာပေါ့အဲ့မကြိမ်မလာတော့ဘူးနော်အဲ့လည်းပဲပြတ်တာအောင်ရောက်လာပြီးတော့ပြတ်တာကိုစားရတယ်။မစင်ဖြစ်တည်တည်ကိုအဆုံးထိစဉ်းစားပြီးတော့အစဉ်ချင်းစားတာပေါ့။ဟုတ်ပါရဲ့လား။ညနေတယ်နော်။အဲ့တော့အစာမှလည်းတွေ့ရရှိသေးလား။ရှိပါဘူး။အဲ့တော့ဝတ်သုံးမှထွက်ခြင်းနဲ့ညာအပြည့်ပါရှိနေတာပေါ့။အဲ့နောက်ဆုံးပဲတဲ့။တတ္တအာရတဝရိယဆိုတာဘုရားဟောတဲ့တရားအမှန်တန်ယုံကြည်စိတ်ချစွာနဲ့ဝတ်သုံးမှထွက်တဲ့ညာကိုပေါ်တိုင်းပေါ်တိုင်းမိဆက်မှုတဲ့အတူမလိုက်တော့ပဲနဲ့နေတယ်။မမဧဝမန္တိနိနာမနန္ဒပွားများတော့ကဲညာငါကုငါဟာငါပဲဆိုရက်အမြင်မှအဝိဇ္ဇာထက်ဣန္ဒိတာတတိရှိသေးလားရှိပါဘူးဗျာဘုံဘုံကုန်နေတာတဲ့ပြီးတော့ဝေရဏမတင်ထားတာဝတ္တုမထွက်တယ်ညာတောက်ဆောင်ဝင်နေတော့အမောင်တော့မရှိတော့ဘူးလေဟုတ်ပါလားတာကိဝိတာမနင်းနေမှမကြံတော့ဘူးပေါ့ဟုတ်ပါလားအဲ့တော့တန်ဝေနပတ္တရိမာရောတဲ့ဒုပုဂ္ဂိုလ်နာလာမဟုတ်တာပေါ့နော်အသိဉာဏ်မနစ်ဆက်နိုင်ဘူးလေဣရိတမဂုရိယမနစ်ဆက်နိုင်တော့ဘူးနော်ဘာနဲ့တူလဲဆိုတော့ကွယ်တဲ့ဝါတော်တေလံဝပပဒံတဲ့ဟိုကပြောရှင်တဲ့အကွင့်သတိတရားနဲ့အလှပပြင်ပြီးတော့စောင့်နေတာအလှပနဲ့အတန်နဲ့ဆွဲဆောင်ပါလေဗာမလားလို့ပေါ့တော့ဒီမှာအဆိုင်ခင်းမရှိဘူးလေတို့မြောင်နေတယ်မလားအဲ့တော့ရှင်းတာတဲ့နတ်သမီးလူလူကတားလားနတ်သမီးနဲ့တို့ပြလာလာတယ်လေမရှိလိုက်တော့ပစ္စည်းအိုးတွေအနာဝတွေဖျက်ပြားလာတည်နေမှာတော့အဲတုံ့လို့ပါမလားဟင်းစီနေလေအတရားဟောပြီးပြန်လာတာသာမဟုတ်တယ်နော်ညီရတော့ဂျူးကိုပြစ်လာတယ်မင်းရတော့အဲ့တော့ကြောက်တော်ကြီးကိုလေပြီးတိုက်တယ်လို့ပဲဒီအတန်ကြီးတူတူအခန်းထဲမကောင်းတော့ဘူးဟာအမြစ်ပါလန်နဲ့ရင်းနဲ့တိတ်ပင်နေမုန်တိုင်းတိုက်တယ်လို့ပါပါအမြင်กว่าน่ะเนาะဒီအတန်းအတန်တူတူပဲ
အခဏမကောင်းတဲ့ပုံကဘွားကပြတ်ထွက်သွားဘွားကပြတ်သွားတာနဲ့လည်းနော်ဘွားအခဏကောင်းတော့ဟာအဲ့ဒါကြောက်တောင်တဲ့ TV လိုဖြစ်နေတယ်မတုံ့လို့ဘူးလေဘာပါလဲဘယ်မှာဖြစ်တယ်မလားဖြစ်တယ်ပါဗျာဖြစ်တယ်တတိယအရေးကြီးတယ်လေအဲ့တော့ရွေးတဲ့အရင်းညာမျိုးစီကိန်းတာတည်ကြတယ်တတိယနဲ့တည်ကြတော့ဟာကိလေသာကုန်ခန်းနေတဲ့တတိယကိုပို့ထည့်ရမယ်ဘာပေါ့လဲနဲ့လေပြီနော်ကိုယ်နဲ့တတိထဲ့လို့ရှိရင်ဒီလမလုံးဘူးခေါ်တာပေါ့မဆောင်သေးဘူးခေါ်တာပေါ့ကိုယ်နဲ့ကားကိုမဆောင်သေးတော့ဟာသင်သာတတိတွေညံ့ရင်ဒီလမရှိဘူးခေါ်တာပေါ့ဒီလမရှိမှတမာရီတာပါမလားတာပါဗျာအဲ့ဒါကနော်ဒီတတိတွေမတို့အောင်ရုပ်ရှင်မကြည့်ဘူးခိန်းနေမဆော်ဘူးတွေ့ရလျှောက်ပြီးနားမထောင်ဘူးဟုတ်ရလားအဲ့မြင်မတည့်မတည့်ရုံမှာနဲ့တင်းပါအောင်အမြဲတည်ထားရမယ်ဘာလို့လဲဦးလည်းကြည့်တော့တွင်းနေမယ်ဆိုရင်အလားပါရင်အဲ့တော့နပါပါမလားပါပါဘုရားတော့ပေါ့လားနေလေနော်ဒီအပြင်တခါအဆုံးတက်တဲ့ဝေရဓမ္မသင်္ခါရထည့်ပြီးနေနေကြရင်ရင့်ကြလာမယ်နော်အဲ့ဒီကပုံသားပါပေါ့ပုံသားရင်ကဲတုံ့ဆန်ရှိသေးလားဘုရားအဲ့တော့တေမင်းကြုံတဲ့ငါနဲ့မရောတော့လွတ်နေပြီမသေးခင်လည်းပဲအေးချမ်းရတာပေါ့လွမြောက်နေတာအကောင်းလားနေနေပြီလားအမြင်တရားကြည့်နေတော့ပါဘူးနော်စိတ်ကလည်းနာမဟုတ်ယုတ်ကလည်းနာမဟုတ်ပါဘူးနှလုံးကနေပေါ်မူတည်၍စိတ်ရင်ပြောင်းပါသည်ဆိုလိုက်ပါဦးနာမဟုတ်ပါဘူးနာမဟုတ်ပါဘူးနားလည်မလားနားပါပါခင်ဗျာကာမီကတနဆက်သွားလိုက်ပါဦးမယ်ကဲနော်ဒီပါဘူးဘုရားတရားတော်ဟာတကယ်တော့သူများအကြောင်းလားကိုယ်အကြောင်းလားကိုယ်အကြောင်းပါဘုရားအတ္တဝါအလုံးမှာตุนีดาดวา6บาอดุดุเบ้ลิครับนะเอออาหุไตในมนตกาปุญญาละตุดุเบ้ครับนะเอเสร็จด้วยละมาละตุดุเบ้ลิด้วยในญาติพระอำนาจควบปะบาละนั่นละพี่ละตัดว่าอกางเทนโทเทนได้ยินเลยเวดาตินะสักก็เสร็จไปปอเนาะเอเสร็จดาดองมาพระญาณก็อาไปเอาลูกเทราบากุตุพี่เอาเสร็จปอราคะดวาละผิดไปแม้อายเพလူမင်းနဲ့အပြာနာကြီးနဲ့အော်မစင်ဦးလိုပဲပုပ်ပါပြီးတင်ပါမယ်နော်မျိုးသားလမ်းဆုံးပဲလို့ကြည်ရတာပေါ့နော်ဒါပေမဲ့ယောဂာသည်အနာလုံးကိုလည်းပဲပိတ္တာတော့ထားရတာပေါ့သူကိုယ်လည်းတင်မဝင်တင်မမတည်ခင်ကိုရှိရခင်နေရမှာပေါ့အဲတော့အတုပမရဏမှာမေတ္တာပါတွဲရတယ်နော်အော်ဒီမဲ့သူကမတည်ခင်လေးပဲကွယ်ပြန်ကြလည်းမလိုဘူးတေတော့တည်ထားရမှာဆိုတော့ဟာကိုယ်လည်းခံတဲ့ခံမှာတေမင်းကြာပြီးတာပို့ပေါ့ချင်းချင်းလေးဟုတ်ရဲ့လားအဲ့တော့ဒါမေတ္တာထားနေရမယ်လို့ဒီတော့မပြိုင်တော့ဘူးပေါ့ဘာပေါ့လဲအတုမရဏမာနကြာတော့မေတ္တာပေါ်တာပေါ့နားလည်မယ်နော်အရာခံစားကြည့်ကြဖုံးလည်းပဲယောဂန်တည်းကြီးအနာရောဂီလိုဖြစ်နေတယ်တေမာလေးကိုယ်လည်းအလုံးယောဂန်တဲ့အနာရောဂီလိုပဲဒီမှာလည်းမတည့်မတည့်ရုံပေါ်ရည်နေနေရတယ်ဟုတ်ရဲ့လားပြီးတေးရမှာလေးအဘောလဲအဲ့ဒါပြင်ကြလူသေးလားမဟုတ်ပါဘူးခင်ဗျာတို့သားပြင်ကြလူသေးလားမဟုတ်ပါဘူးခင်ဗျာအရှင်ညာတိုင်းပြတ်တာထားကြပေါ့အတော့အတ္တမရဏကမ္မထာမာနကြတယ်ဒါပေါ့လဲရှိတဲ့ပြည်စည်းစရာဒါကံရှိလို့ရတာပါမဆန်းပါဘူးအရေးကံကုန်လို့ပဲပြောရမှာနော်တကြီးဖြစ်တဲ့ဒါအရေးမယူထားခဲ့ရမှာပဲရှင်ကလည်းထားခဲ့ရမှာပဲမေတ္တာများရင်ဒါရပေါ်လာမှာမေတ္တာအနေနဲ့လည်းပေါ်လာမှာအမောလားရှိသလားရှိရဲ့အလိုနဲ့တဲလို့မကုန်ဘူးကဲ့ဟုတ်လားမလို့ချင်းပေါ်လာပဲလေမေတ္တာနဲ့နေရတာနော်အဲစပြတော့ပြတော်ပြီးပုံးဆိုရင်အပူများလာတယ်ဒါပေါ့လားဒီပိုင်းဆိုတာဘာလို့တောင်ပြောမှုလဲလေတခန်းလိုပဲတဲ့ဟုံးရဲတဲ့အသက်ရှင်နေလို့ရအတွေ့အကြုံရပြောတာဘလို့လဲအပါပြောပါအောင်ဆိုတော့ဩဘုံကလည်းတခန်းလေးတဲ့ဘာလဲတခန်းထိဆိုတခန်းမထိဘူးတဲ့ဆိုကြည့်ပါလားထိထိဆိုထိလားမထိနေဆိုရင်ထိပြီးသားစီးပွားရတဲ့လူကျုံလို့ရှာရင်ဝေးဝေးကမလာတော့ဘူးတဲ့တော့ဗတ်တဲ့ရှာရင်ရှာရင်ပျောက်သွားမလာတော့ဘူးပိတ္တဆွဲရမှာမဟုတ်တာယူကဲစိတ်ပြည့်ပြီးတော့နေတော့ဟာဆိုဥပုသဒါနပြုနေရောစီးပွားတက်လာကြရောတဲ့တက်လို့ဆိုတာလှည့်ပြီးတော့ဆရာလိုက်တယ်ကြပါကြရင်နဲ့အဲ့တော့ကုသိုလ်နဲ့ရှင်းပြီးတော့ဖြည်းဖြည်းရှာတာတော့ပေါ့လားနဲ့လေပြီနော်အဲ့တော့ဥဒ္ဒနေနေရမှာပေါ့မေတ္တာနေရပါလေဒါနရေဒီနဟုတ်ကဲ့ကမ္မထာမေတ္တာပေါ့နေတွဲတော့အဲ့လိုနေနေအေးချမ်းတယ်ပေါ့တော့ပေါ့လားပြီးရင်ဖြင့်ဘ
ဖျောက်တိုင်းကြာတဲ့ခံတဲ့သုံးအောင်တဲ့ပါလေပဲအတိုက်ရှိတိပစီဟဲ့မလားပြင်းပြင်းကိုပိုင်ရှင်နေထုတ်ပေါ်ဒီပစီတွေကသူ့ပြအချိန်အမိပြည့်စမ်းမှမလို့လားဟုတ်ပါလားသင်နေမြတ်တာရဲ့မေတ္တာရှိရပြီပေါ့နော်အဲနေတံမမဒီပါမန္တိအဖြစ်မှန်ဉာဏ်သွင်းပြီးဣတိတတတိခံအောင်ကြည့်ရမှာပေါ့ဟုတ်ပါလားမအေးကြမ်းဘူးလားအဲ့တော့ကျင့်တယ်များစီးပွားကြမယ်မထင်နဲ့ပူတောင်းတို့လာသေးတယ်။မဟာကုသိုလ်ဖြစ်လို့မှန်ပါပါဗျာ။ဟုတ်ပါလား။မှန်ပါပါဗျာ။စီးပွားရေးတောင်တွေးမပူနဲ့နော်။ပူပါဦးဗျာ။အဲ့တော့လုံရင်လုံရင်ကအာဝဇ္ဇာကောင်းနဲ့တက်လာလိမ့်မယ်။ဗုဒ္ဓတရားကြီးဖြစ်နေတာ哦။ဟောပါရဲ့လား။မှန်ပါဗျာ။အဲဒီဘက်ကိုစိတ်မဲ့ဆိုတဲ့မေတ္တာနဲ့လည်တော့ကြောင်းစီမံတဲ့ခံပါမေတ္တာသမန်အောင်ပြီးအောင်ရင်ပဲ။ဘာလို့လူတဲ့ဒုက္ခလည်းပဲမှတ်ထားနော်။အမှန်တရားလုံးဤဇေယောင်းလည်းပဲမှတ်တာစိတ်ထားပုံလေးပဲလို့တာပဲကုသဖြစ်အောင်လက်ဩအဝေးရနေပြီးတော့သူတို့စောက်တော့ပုံလေးကအစင်းနဲ့သူ့ကောင်းပြီးပုံထားပြလိုက်တယ်သူအစင်းနဲ့ရလို့မလို့ငါ့ကိုဆူချသွားတာအဆန်ပြီးပါတာပေါ့နော်လမ်းစိတ်သားသားနဲ့လက်လက်မြတ်တော်ကြီးပေါ့ပါလာမြတ်တော်ကြီးပေါ့ဟုတ်ပါလားအရင်အမိကြီးသားတော့မကြည့်ရဘူးလေအဲ့တော့ရလာတာဩငါလိုပဲအစင်းနဲ့ရတော့ပျော်ရှာသွားပြီအောင်လေးဝေးပြီးတော့ပြန်တင်ထားပါတော့ဗောလဲလမ်းစဉ်နဲ့ပါကြည်နေတဲ့ပကားရတော်ကြီးပေါ့အဲ့လိုမြစ်တန်နဲ့ရောင်းရတယ်တဲ့တော့ဗောလဲစားတတ်တော့ရောင်းလည်းပဲကိုစားလို့ပေါ့တကယ်ကောင်းတယ်ကောင်းရောင်းပါပါလေးမြတ်တော်ကြီးပေါ့တော့ဗောလဲကျွေးအဲ့လိုမဟုတ်ဘူးဝေးကရောင်းတဲ့ပုဂ္ဂိုလ်စီဦးနာမည်ကြီးလာတယ်ကြီးလဲကြီးရဖြည်းဖြည်းနဲ့ငားရီလျှော့အေးသွေးတွေလျှော့မြတ်အောင်လို့ဖြည်းနဲ့နာမည်ကြတာဗျာပျောက်တာဗျာတော်ပါဘူးနော်ပြစ်တန်နဲ့ဦးကောင်းတဲ့ကောင်းစီမံပြီးပြီပြစ်တန်နဲ့သွားဟောပါလေတယ်လေပြီနော်အဲ့တော့ပြစ်တန်နဲ့နေမယ်ဆိုရင်တော့ချမ်းသာပြီးချမ်းသာရင်ပဲဒီတရားနဲ့တပြက်ထင်းရတယ်နော်တရားမပါဘူးပြစ်တန်နဲ့မအောင်ပါဘူးဟောပါလေတော့ဘုရားဆုံးမပြီးသားမကောင်းဘူးရှောင်းမကောင်းဘူးရှောင်းဘုရားစိတ်ကိုသာကိုနေဖို့ပြောတာနော်ပြေးတဲ့ခါမှာဒေါသမာနတွေလောဘတွေတက်လာရင်မကောင်းဘူးဒီလေအဲ့ဒါဝိရိယထားပြီးတွန်းပြရမယ်နော်အဲ့ဒီစာကိုပြပြလှည့်မယ်အပြောပါရင်အချိန်ပေးမိရင်လည်းမြင်မြင်ရက်ပါလိုက်လူရှင်ဘောလားပြောမှလည်းရက်ပါလိုက်နော်ဒီကိုလှည့်ရမယ်နော်ရှောင်းစမ်းနေရခက်တယ်နော်ဘလောက်ပဲသူရတောင်းတော့အလိုမလိုက်ပါနဲ့ဟုတ်ပါလားတယ်လီပြီလားပြီးတော့မှနေတဲ့မမနဲ့ဝေရတယ်မှာသင်္ခါရသုံးပွင့်တယ်ကိုးစားရမယ်ရပြီလားအဲ့တော့ကျင့်တဲ့ပုဂ္ဂိုလ်တွေဒီသူသူဖြစ်ဘုရားမရဏကတော့သွေးတောင်းတာကိုတီးခံရမယ်အဲ့တဲ့သူဘာမှရွှေချင်းဆရာဘုရားကြီးတားလို့ဆရာဘုရားကြီးဆုံးမတောင်းယူပါအောင်နော်ဆိုပါအောင်ဘုရားကမကောင်းအလုံးရှမ်းမှာဘုရားကအောင်းနေဆိုတဲ့အလုံးကိုဘယ်လောက်တိုင်းတိုင်းပြလာတော့ပါခုနကြီးကတောင်းတာပေါ့တောင်းတာကိုအကူကလို့အောင်ရှာမယ်နော်ပေးပြီးတော့ကမ္မထံပွားတယ်ဘဝရင်လည်းပွားဘဝရင်လည်းပွားနော်ကျူးစားပွားရတယ်တဲ့လည်းမလားဘဝရင်ပွားရင်တကယ်ပြီးနေတတိယများမလားဘုရားမှန်ပါပါအကုန်နဲ့မကောင်းတဲ့တတိယခံမသွားဘူးလားမှန်ပါပါအဲ့လိုမှတိုင်ပါပေါ့ဟုတ်ပါလားအဲ့ဒါကိုပြေးတောင်းတာလို့လိုက်ပြီးတော့ဒီဘက်ကမလုံချင်တာမလုံဖဲနေမယ်ဆိုရင်ရှုံးပါပေါ့ဟုတ်ပါလားမကောင်းတာတွေကဘဝဆက်ဆံများကြတော့မကောင်းတာလည်းတောင်းမှာပဲအဆုံးလည်းပဲတောင်းမှာပဲဒီဟုတ်ပါလားအဲတောင်းတာကိုပြေးတိုင်းရှာဟုတ်လားအဲမကောင်းတာကောင်းတဲ့ဆက်ဆံကိုသူတောင်းတာမဟုတ်တာတောင်းတာနော်အဲကောင်းတာကြတော့မတောင်းမကြိုက်ဘူးပြေးလာလို့ဟုတ်ပါလားပြန်စုပြန်စုဖရားကပေါ့နော်ဟုတ်တယ်နော်ရုပ်ရှင်ဘာလန်ဒီခင်းဆိုတာကဖုံးလေးကန်လို့ရှိရင်ကုစိတ်ကိုစိတ်ကြည့်အဖြစ်ပေါ်တာပေါ့တရားလုံးနဲ့ဆိုရှောက်ထောင်ရင်းနဲ့သွားလာတော့တရားဝင်လေးကိုဖော်ပြီးထောက်မယ်တရားရေးရှာမယ်ပေါ့ဒါမှတရားအแทရပြည်တောင်းတော့မဟုတ်တာကိုဆောက်ဆောင်နေတော့တာပဲအနိုင်ဘူးဟုတ်ပါလားသူစောင့်ကြည့်နေဘာအိုလေးနဲ့ရှုပဲအေးငါတရားနာဟောငါ့ကိုဆက်လေးပဲကိုအောက်စလေးပြေးပါဆိုပြီးတော့တရားနာတက်ခွေးအရှာဇာလနတ်ကအများကြီး
ဒီကတောင်းတာကိုလှူလိုက်တာဟုတ်ပါရဲ့လားဟုတ်ပါရဲ့ကိုယ်ပြင်ရနော်ဟုတ်ပါရဲ့လားဒီကိစ္စမျက်နှာမလိုက်ဘူးကိုယ်မိုင်းဘူးခံမှာလဲဟုတ်ပါရဲ့လားတက်လိုက်ပြီနော်မကောင်းတဲ့တတိတွေများလာရင်ကဲမကောင်းတဲ့ကိလေသာပူတိုးမလာဘူးလားတိုးလာပါရဲ့ခင်ဗျာခုနကညီလိုဖြစ်မှာပေါ့ညီကိုညောက်ပေါ့တကယ်လည်းတော့အဲ့ဒါကျိုးမခံနိုင်ပါတော့မှာပေါ့နောက်ဆုံးဘုန်းတော်မှာအကြီးဆုံးကလည်းရှိတယ်လေကျော်တော့ဘာလဲတည်ခြင်းတရားရှိနေတယ်။အားရှိတာလေ။တည်ခြင်းတရားရှိပါဘူးခင်ဗျာ။အဲဒီသံဝေကိုဖြေဖို့ကတူကညှို့တင်ပြန်တာမှာအပြင်းထန်ဆုံးတော့ကလည်းသူဖြတ်ရမှာ။ဘာမှရှောင်လို့မရဘူးဟုတ်ပါလား။ညှို့တင်မြေကိလေသာတွေကကိုယ်အောင်လို့မထားဘဲနဲ့ကြံနေသေးရင်ကြံတဲ့လောက်ဒုက္ခရောက်မှာ။ဟုတ်ပါရဲ့လား။မှန်ပါပါခင်ဗျာ။နည်းနည်းနော်။တပန်ဇာတိမလာမှအေးပါလေ။မှန်ပါပါခင်ဗျာ။ဒါမှမဟုတ်တင်ဘူးလား။မှန်ပါပါခင်ဗျာ။အင်းတရားကျင့်တဲ့အခါမှာတဏှာအစက်ကဆက်ရင်တောင်းပါပဲတဲ့ဒီစကားကိုငါထောင်ပြရမယ်အဲ့လိုမလားငါပေါ်ရင်ငါအကျင့်ကြီးကတတိပါလာရင်ကြိုက်တာတောင်းတော့တာပဲသဘောပါအဝါဒနာအမှန်ကြောက်ရတယ်နော်ဘုရားရှင်တပါးသာဝါဒနာအဝိတ္တကုန်တာသဘောပါလားယဟန္တာတာမှာဝါဒနာအဝိလေးတွေရှိသေးတယ်တဲ့ဒါပေမဲ့အပြင်ကြားလာအောင်ဆက်ဝါဆက်ဆက်လောက်တော့မရှိဘူးသူကအဝိကျန်နေတဲ့ယဟန္တာတပါးဆိုရင်နေခင်းဆိုရင်ခြုံမဲနဲ့တသွားပြီးတော့ပုံဝင်စားရတယ်။ခြုံမဲနေရာတယူနေတယ်။နောက်ရတဲ့တစ်ပါးကျတော့လက်ပြကမိမ့်မှအလုပ်တွေတသွားပြီးတော့တပိနေတသွားပြီးတော့ပုံဝင်စားရတယ်။မတူတပါးတာမတူဘူး။အဖားကွာလဲပြီးတော့မှခြုံနေကိုဝင်စားတဲ့ပုံပါတယ်။ငကားကအမြဲနေကြဘူးလို့ရန်တာတာမှခြုံနေပဲနေချင်းတော့အဲ့မှာပုံဝင်စားရတယ်။ကဲတက်တရပန်လာတာနော်။ဟိုတစ်ပါးကလည်းလက်ပြမှာဘွား900တက်ဆုံနေကြဘူးလို့ဒီရင်ဆိုရင်ဒိမ့်မှလို့တော်တော်ကြီးပုံစံနေတာ။အဲတတိအဲ့လောက်ဆိုတာတော့ပေါ့လေ။ဆိုတော့ယဟန်တာတော့ဘဝတော်မရှိတော့ဘူး။ဒါပေါ့အဲ့တော့မှတ်တမ်းမကောင်းတဲ့တတိယများတော့မကောင်းတာတောင်းပါပဲဒီ။ဟုတ်ပါလား။အတွေ့တောင်းတော့တိခံမှာနော်။တိမိခံမှာအဲ့လိုလိုက်ပြီးတော့နှလုံးသွင်းမယ်ဆိုဘုရင်ရှုံးမှာလေ။ဘုရင်ရှုံးမှာလည်းအပြောပါရှင်ဘုရားကရှောင်းလို့ပြောလားကြည့်လို့ပြောလား။ရှောင်းလို့ပြောပါခင်ဗျာ။ရှောင်းညာလား။ပါရဲ့ညရှောင်းညနော်လူငယ်လည်းပါရှောင်းညနော်တော့ဖြစ်နေရင်ဒလတ်တလောက်ပဲဖုန်းဆိုပိတ်ထားတာအကောင်းဆုံးပဲပေါ့မလို့အဲ့ရင်နော်လုပ်ငန်းရှိရင်တော့ဖွင့်တာအပြင်ကမလှည့်နဲ့ပေါ့ဘာပေါ်ရလဲတိစ္ဆာကကိုယ့်ကိုမညာတန်းကျင့်ရမှာညာနေဘူးသူရှုံးမှာဆုံးပါဗျာဘာပေါ်လဲဖွင့်ရတဲ့များကိုပြောပြီးကြွယ်ရမှာဘောလုံးကကိုကြီးနေမရုပ်ရှင်ကိုကြီးနေဘုန်းကြီးပဲရှုံးမှာပေါ့ဖွင့်နေကြပြတ်မှာပေါ့ဟုတ်ပါလားတရားကျင့်တယ်ဆိုတာကအချိန်တိုင်းကျင့်ရတာဟုတ်ပါလားနည်းလေတယ်နော်ဒီလိုမျိုးတဲ့နဲ့ပတ်သက်လို့ဘုန်းကကုလိုဟောပြောနေတော့အချို့ကလေးနဲ့ပြန်ပြောပါတယ်ဘင်းတို့ဘုန်းကဟောတာတဲ့အဟောတရားအလိုပင်တရားမဟုတ်ဘူးလို့ပြောကြတယ်တဲ့အဲဒါတော့ရဲ့လို့ဘုရားတရားကအတိမံအကျင့်မံလို့အဲတော့ပြန်ပြောညာလို့အတွေးရှိအလို့ရှိတယ်ပြောကြပါတယ်ရှိရှင်ရုပ်ရှိပါရဲ့ခင်ဗျာ။အဲ့ဒါလေအသက်ကြီးရှူလိုက်တာနဲ့တွေးကြမပေါ်ဘူးလား။ပေါ်ပါရဲ့ခင်ဗျာ။အဲ့အလုပ်ပဲလေ။ဟုတ်ပါလား။တုံးလေနဲ့တုံးလို့မရဘူးလား။ပါပါရဲ့ခင်ဗျာ။အဲ့ဒီမြကားမောင်းနဲ့ကားစီးနဲ့တုံးလို့မရဘူးလား။ပါပါရဲ့ခင်ဗျာ။အလုပ်ပဲနေတာကပညာမရှိလို့မလုပ်တာ။ဖျားပြတဲ့ညာမရှိလို့မလုပ်တာ။တွေးညာတွေးလို့ရနေတဲ့ဆိုရင်အလုပ်မတန်သေးဘူး။နောက်ဆုံးပြီးတက်တော့ထင်ဦးကဲ။ကုသအုပ်ကိုနားလည်တဲ့ပုဂ္ဂိုလ်ကမကောင်းတယ်ပဲလှည့်ပါမလား။လှည့်ပါပါခင်ဗျာ။ပြန်ရှောက်ပြပါမလားပြပါပါခင်ဗျာဟာမလို့အတွေးရှိရင်ဟုတ်ပါပါခင်ဗျာဟုတ်ပါလားတော့တယောက်တည်းနေလည်းပဲအတွေးမပေါ်ဘူးလားပေါ်ပါရဲ့ခင်ဗျာအဲ့ဒီတော့အမျိုးသားခွဲနေကြရှိရမယ်လေဒါအာဟုသောစေကုသံဒါကုသစေကုလံခွဲနေရမှာပေါ့ဒါနေမှာတော့ခွဲတတ်ပြီးတော့အလုပ်ရှိတာမယ်လေအတွေးပေါ်တဲ့ကိုဉာဏ်ရှိအလုပ်ရှိနေတာပဲဟုတ်လားပြန်ရတယ်ရတယ်ဆိုတော့ဘုရားပြတဲ့ဉာဏ်မရှိသေးလို့ပေါ့တော်ပါရဲ့လားမှန်ပါဗျာတော်လည်းပါအောင်အတွေ့ရှိရင်ပြန်ပြောပါအောင်တွေ့ရင်တို့ရနေတဲ့ဆိုရင်အဲ့ပုဂ္ဂိုလ်ကြီးဉာဏ်မဝင်သေးဘူးအဲကုသအုပ်တော့မခွဲတတ်သေးလို့ပေါ့တော်ပါရဲ့လားမှန်ပါဗျာတတိကိနဲ့လည်းမရင်းနေသေးလို့ပေါ့ရုပ်ရှင်ကြည့်ဝင်ရကြည့်နေတယ်သဘောကျနေတယ်တွေ့ရပြောဆိုရင်တော်တော်ဉာဏ်တုံးသေးတယ်ဘုရားပြည့်ပြည့်တဲ့တရားသူမရှိသေးဘူးအစားစားမနေပြီသူ့ကိုယ်သူဖြည့်ဆည်းနေတာဖြစ်နေတယ်။ဟုတ်ပါလားအလို့ရှိပါတယ်ဆိုနေမလို့တက်တာ။ဒါဆ
ာဘုပညာဖျားပြပညာရရင်အတွေးရှိရင်ထိုင်လို့ခဏဟုတ်ပါမလားဟုတ်ပါဘူးခင်ဗျာဟုတ်ပါလားနည်းလေးပြီးထိုင်တာလည်းပြစ်မတင်ပါဘူးဘုံနေဆယ်ပိုင်းပြောသလိုပဲဧတံမှာထိုင်ကြတော့ဘုံနေဆယ်ပိုင်းကြောင်းမှာလည်းထိုင်ကြတာသူတို့ထိုင်ပင်ကြတာ9နိုင်6နိုင်တနည်းကိုခိုင်းကြတာအထိုင်တာတော်တော်ရှောက်တော့ဆောင်ရွက်ဗျာပြောလဲဆိုတော့ထိုင်တာလည်းအပြစ်မတင်ဘူးထိုင်တော့ထိုင်ဖို့ပဲတဲ့ညံမလာရင်ကံလို့တိထားကြတဲ့ညံမလဲပါလဲထိုင်တော့ထိုင်ပြီးတော့ငါပေါ်နေပြီလေလက်ပေါင်းရင်ပေါ်ရင်ငါပို့ထိုင်နေတယ်ဆိုတဲ့မာနဝင်နေကံဖြစ်နေတာပေါ့ဟုတ်ပါလားထိုင်နေတဲ့နိုင်ရီဘလောက်ရှိငါပူထိုင်နေတယ်ပြီးတော့ဘဝဉာဏ်ကိုပြိုင်နေစီနေတဲ့ထိုင်နေတယ်ဆိုရင်ဉာဏ်လားကံလားကံနာမကုသိုလ်လားအကုသိုလ်လားကုသိုလ်ပါဗျာဘုဟုတိရမှာပေါ့ပါပါဗျာဟုတ်ပါလားနည်းနေပြီလားဘနောကဘေးကိုပုံနေပေါ်ပြီးတော့ငါပူထိုင်နေတယ်ဆိုတဲ့မာနာလေးနဲ့ထိုင်ပြနေတယ်ဆိုရင်ကုသိုလ်လားအကုသိုလ်လားကုသိုလ်ပါဗျာဟုတ်ပါလားထိုင်နာပြစ်မတင်ပါဘူးညာမလာရင်ညာလာလို့ရှိရင်တဏ္ဍဆက်ပြန်တော့ဟုတ်တာပေါ့သွားပေါ်ရလားနည်းနေကြပြီလားနည်းနေပြီနော်တကယ်နာလာကျင်တာကိုတိုက်မယ်တိုက်မယ်ဆိုကံနဲ့တိုက်လို့ရှိရင်လည်းနာလာမှာပါပါဗျာကံနဲ့မတိုက်ရဘူးလေဟုတ်ကဲ့လားခန္ဓာ၅ပါးအမှန်တည်းဒီဝိညာဉ်ဆုံးတာရှိပြီသားပေါ့နည်းနေတယ်နော်သွားပေါ်ပြီလားသာပြန်ပေါင်းလိုက်တော့မကောင်းဘူးနိုင်ပြီနော်တကယ်ကိုယောဂီတွေကြတော့သဘောပေါက်တဲ့အခါမှာတစ်ခုပဲကြိုးစားပြီးတော့ဆောင်ရနိုင်မယ်ခုနခန္ဒီစကားလေးကိုဒီပေါ်ထားတာပါဘုရားရင်ကခန္ဒီကိုရှေ့အစားဟောခဲ့တာနော်တဏ္ဍာသွေးမှာရှေ့ဆုံးပဲခန္ဒီအစားတာနော်ဘာသာပါခန္ဒီစကားကုနာစကားပဲလေဘလောက်ပဲတွေးတောင်းဖြစ်ဖြစ်အဲ့ဒါကိုသိမိနေငါမရွေးတော့ဘူးဒီအစားကိုဟုတ်ပါလားအဲဘုရားရင်ကောင်းတာကိုစားမယ်ဒီနေ့မကြိုက်လည်းပြင်လို့ရပါပဲ။သက်လိုက်ပြီလား။ပြန်ဆိုပါဦး။လေလေရတဏ္ဍအဆက်မှာအဆုံးမဲ့တဲ့မယ်ဆိုရင်အတက်မခံနဲ့နော်အဆံပြန်နဲ့ယူစားကြနည်းလားခလဲဥချကြတော့နော်ဒီကိစ္စဘုရားရှင်ဟောကြားဆုံးမတော်မူတဲ့အတိုင်းပြီးတော့တဏ္ဍမှာရှိတာတွာရဆောပါပါဘုရားအဲငန်းတွာရတဲ့မနောတကအပွင့်အောင်မလာဘူးလားပါပါဘုရားဒုတိယအတွေ့အပေါ်တဲ့အမှုရာကိုလက်ခံဆုံးဖြတ်တဲ့နေရာမှာညံမလာရင်ပါပါကံဉာဏ်မှာတက်တာသူငါပြောဆက်တဲ့ဉာဏ်မှာမေတ္တာပေါင်းပေါ်အဲ့မှာတွေးတောင်းတာတော့အဆုံးဘက်ကိုတောင်းနိုင်မယ်နော်အဲ့ဒါကိုဘလောက်ကြိုက်ကြိုက်ပေးတာရှာနည်းနည်းကြရနော်အဲကောင်းတဲ့ဆက်ကုသိုလ်ကြတာဘလောက်ရှင်နေရမကြိုက်မကြိုက်ပေးတာလို့ပါဟုတ်ပါလားအဲ့တိခဏနဲ့ခေါ်တယ်နော်တိခဏယူတာအာထုလေးရဲ့ဥဒ္ဒနာနဲ့ကုသိုလ်တရားတွေများစေမြန်းဉာဏ်နဲ့ရင်တွေရင်းလို့ဘဒနာတရားလည်းပွားများနိုင်ဤပါလည်းတုတ်တက်လာပါလိမ့်မယ်ကိလေသာတည်းကိုခံအောင်ပွားများပြီးတဏှာအစပြတ်လျက်ဇာတိမလာခန္ဓာပြတ်သိငြိမ့်နိုင်ကြပါစေ Namo Tathagata